ပရိသတ်များလုံးပဲမင်္ဂလာပါရှင်ပရိသတ်များလုံးကို KN Entertainment Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ပရိသတ်တွေအားလုံးနားဆင်ဖို့အတွက်စာရေးသူရွှေဖုံးခေရေးသားထားတဲ့အိမ်မက်ထဲကဦးစင်းလေးကိုဆွဲလန်းပြီးအောင်လန်းနဲ့ပြူစားလိုက်တဲ့ခင်ဦးဆိုတဲ့ဇလန်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်များလုံးကလိုက်ပါလို့နားဆင်ပေးပါအောင်ရှင်ပရိသတ်များရှင်ဇလန်းလေးမစတင်ပြီမှာကျမတို့ရဲ့ K Entertainment YouTube Channel လေးကို Like Subscribe လေးလုပ်ပြီးတော့ဒေနာ Notify Bell လေးနှိပ်ပြီးအားပေးဖို့မမေ့ပါနဲ့နော်ပရိသတ်များလုံးကိုကျေးဇူးတင်ပါတယ်ရှင်ဒါဆိုရင်တော့ကျမတို့ရဲ့ဇလန်းလေးကိုအခုမှစတင်လိုက်ရအောင်ပါစာရေးသူရွှေဖုံးခေအိမ်မက်ထဲကဖုန်ကြီးကိုအောက်လန်းနဲ့လှုပ်ယူတဲ့မိန်းကလေးခင်ဦးမြင်နေရရင်မြင်ကွင်းကိုကြည့်ရင်အော်ကလေးဆက်လာပြီးတဝောနဲ့ထိုးအန်နေလေတယ်သူမအရှိမရှိတဲ့ဒေါဖွားမုံကတော့အနှဲငယ်များပင်တုံလုံးချောက်ချာခြင်းမရှိပဲဖော်ထားတဲ့အလောင်းကိုသာစူးစူးရဲစိုက်ကြည့်နေပါတယ်အလောင်းစီကနေပုတ်အဲ့ရဲ့အနှံ့ဆိုးတွေကလည်းမတတိစရာကောင်းလာအောင်ထွက်ပေါ်နေပြီးဘယ်ရောက်မှမသိရောက်လာတဲ့ရင်ကောင်အမေကြီးတွေကလည်းအလောင်းရဲ့နေရာနှံ့ကိုတဝီအော်မီပြန်တန်းနေကြပါတယ်။စိတ်မချမ်းမြေ့စရာမြင်ကွင်းနဲ့အတူစုံဝယူစရာကောင်းလာတဲ့အနက်အသက်တွေကြောင့်ခင်ဦးဘလို့မှမနေနိုင်တော့ပဲ။နေရာကနေထထွက်ဖို့ဆုံးဖြတ်လိုက်တော့ဒေါ်ဖွားမောင်ကသူ့မောက်ကြောက်စရာကောင်းလာအောင်စူးရှားရဲ့မျက်လုံးရိုင်းကြီးတွေနဲ့လှမ်းကြည့်ပြီး။ဘာလဲ?အခုမှနေရာနောက်ပြန်လဲဖို့ဆုံးဖြတ်နေရလား။ဒေါ်ဖွားမောင်အသံမှာအရှရှနဲ့အေးဆက်ဆက်နိုင်လုံးလှပါတယ်။ကြောက်စရာအငွေ့သက်တွေပါဝင်နေရောလေခင်ဦးသတိထားမိရယ်ကိုစားခဲ့တဲ့ဇလန်းဖြစ်နေရမို့ရှောင်ထွက်သွားလို့မရရုံထွက်မြရတဲ့အချိန်တွေဖြစ်နေမှရှင်းမိနေရကြောင့်ကိုရှင်ယုံပြန်တက်လိုက်ခါမဟုတ်ပါဘူးအနဲ့ရအရန်ဆွလို့ကျမအန်ဂျင်နီလို့ပါကြောက်စိတ်ကိုထင်းရင်းနဲ့ပြောလိုက်ပြီမယ်အတန်တွေကတော့တိတိတသာတုံရင်နေပါတယ်ဒေါ်ဖွားမုံကသူပြောတာကိုအလေးထားတဲ့ပုံမျိုးမရပဲအလောင်းကောင်ပေါ်မှာနားနေရင်ရှင်းကောင်တွေကိုမောင်းထုတ်ရင်သူမဘက်ကိုလက်တစ်ဖက်ထိုးပေးကရော့ငောက်မီးပြပေးစမ်းငါလုပ်စရာရှိသေးရဲ့ဒေါ်ဖွားမုံကံပေးရဲ့မီးတုတ်ကိုလက်တစ်ဖက်ကနှမ်းယူလိုက်ပြီးကြံလက်တစ်ဖက်ကိုတော့အပေါ်ဝဲအနှွေးထည်နဲ့နှာခေါင်းဖိယုတ်ထားလိုက်တယ်ညီဆိုးဆိုးနဲ့စိုးဝါးလုံးလာတဲ့အနံ့သက်ကိုသူမဘလို့မှမခံစားနိုင်တော့ပါဘူးအလောင်းကိုဘာလုပ်မယ်ဆိုတာကိုသူမမကြည့်ရတာကြောင့်တုံတုံရင်နဲ့မျက်လုံးသာစုံမိတ်ထားလိုက်မိရဲ့ရွာဘက်စီကနေစူစူဝါဝဥနေရဲ့ခွဲဥတန်းကိုလည်းတစ်ချက်တစ်ချက်ကြားနေရပါတယ်ညင်းငဲ့အချို့ရဲ့အော်မြေတန်းအတောင်မဲရိုက်ခတ်တန်းတို့မှလည်းတင်းညိုင်းတစ်ခုလုံးကိုတစ်ချက်တစ်ချက်စူညံသွားစီပြီးမကောင်းဆိုးရတဲ့အသက်ဝင်ရုံးကန်လာတဲ့အရဲ့ရောင်တို့တစ်ဖွဲကြောက်ဖို့ကောင်းလွန်လှပါပေးရဲ့အလောင်းကိုတဒုတ်ဒုတ်ခုတ်ဖြတ်နှီးယူနေရင်မှဒေါ်ဖွားမောင်ဟာနေမဲ့အဲ့ဒီကိုယ်တော်မှမရရင်တင်ရလိမ့်မယ်ရအောင်လုပ်ပေးပါစို့အခုမှနောက်ဆုတ်ချင်လို့လားကိုရောဆိုတဲ့အတန်ကြားတာနဲ့ခင်ဦးရင်ဘက်တစ်ခုလုံးနှွေးသွားပါတယ်ငြိမ်သက်နေတဲ့သွေးတွေကစူပွက်လာခဲ့ရပြန်တယ်ခင်ဦးတို့ကိုရောလေးနဲ့ဝေးရမယ့်အချိန်နည်းနဲ့ရှင်အခုအချိန်နည်းကဘာမှဆိုရတာမဟုတ်ဘူးလို့ခံယူလိုက်ရင်ပိတ်ထားတဲ့မျက်လုံးပြန်ဖွင့်လိုက်ပါတယ်သူမရဲ့မျက်လုံးတွေမှာလည်းလက်ထဲမှာကင်ထားတဲ့မီးတိုင်ရမီးတွေလိုအယောင်တွေတလက်လက်တောက်ပလာပြီးမဲ့ပြုံးတစ်ချက်ကိုပြုံးလိုက်ပါတယ်တပြိတော်မအောင်မယူပဲသာသနာပေါ်မှာတသက်လုံးနေမယ်ဆိုတော့လက်မခံနိုင်ဘူးယူတယ်ပြောပြောရိုင်းတယ်ပြောပြောကျမဘာမှဂရုမစိုက်ဘူးတလောကလုံးနဲ့စန့်ကျင်ပဲလုပ်ရမယ်ဆိုရင်တော့ကိုရော့ကိုရဖို့ဆိုရင်ကျမစန့်ကျင်ဝင်နေငရဲဆိုတာတကယ်ရှိတယ်ဆိုရင်တော့ကိုရော့ကိုပိုင်ဆိုင်ရဖို့ကျမအဲ့ဒီငရဲတွေနဲ့ပျော်ပျော်ကြီးစင်းဝင်ပါတယ်ခင်စိတ်ထဲမှာကြုံဝမ်းလိုက်ရင်မျက်နှာလည်းချက်ချင်းဆိုသလိုတင်းမာသွားပါတယ်စကားများမနေနဲ့ရှင်တို့ဆရာရှိအောင်သာလုပ်ပါကျမအတွက်ကျမချက်တဲ့ကိုရောကိုရဖို့ဘလူနီးနဲ့မှနောက်ဆုံးမှမဟုတ်တလို့ဘသူတာတာနဲ့လက်ခံမှမဟုတ်ဘူးခင်ဦးမခဏတော့ခင်ဦးမဟုတ်တော့တလို့အပြောင်းလဲရမြန်ဆန်လုံးပါတယ်အတန်ပင်ချက်ချင်းပြောင်းလဲလာပြီးမကျော်အေးဆက်သွားပါတယ်သူ့ပုံစံကိုကြည့်ပြီးဒေါ်ဖွားမုံကျေနဲ့သွားတဲ့အမှုရနဲ့အေးငါဘက်ကလည်းနေလိုချင်တဲ့အရာကိုရအောင်ယူပေးမယ်နင်းဘက်ကလည်းငါ့ကိုပြန်ပေးရမယ့်အရာကိုလုံးဝမမေ့နဲ့ကြားရင်တော့ခင်ဦးကောင်းငိမ့်ပြလိုက်ခါကျမကိုရော်လေးကိုပိုင်ဆိုင်ရပြီရှင့်ကိုပေးထားတဲ့ခရီးတိုင်းရှင့်လိုချင်တာကိုပြန်ပေးမယ်ဒေါ်ဖွားမုံကသူပြောတာကိုလက်မခံငါလူတွေကိုမယုံတယ်လို့နင့်ကိုလည်းမယုံဒါကြောင့်ငါအတွက်သေးချောင်းငါလှုပ်ထားမယ်အဲဒါကိုနင်လက်ခံရမယ်အပိုစကားတွေမပြောချင်တာကြောင့်ရှင်ကြိုက်တာလို့လက်ခံပေးမယ်ကိုရော့ကိုသာပိုင်ဆိုင်ရအောင်လုပ်ပေးစိတ်ချဘလို့ဖြစ်ဖြစ်ရအောင်လုပ်ပေးမယ်အဲ့ဒီကိုရော့
你要没路子闹把不受不要别吵也闹。你哪里别妈妈夸奶奶去老辈们好辈了。哈哈哈哈。到等的苦了到方某也等呀这波拉辈。两边端的我的月等你呢看那大数年大辈。啊到里找了变了带谁多给要把了。King, 都没来呀吗 ?King, 我说你没地图没事了没那没跟着你天下都离别吧。King 也不管没把人家嘞 ,King 是这个得听没有人别打架。别是偶像千万这万目的别在阿里有做都没来呀人家啊你那不问这呀人家吧偶像冷漠漠是吧。King 里果然啊嘞雷马一家是耶带卡是耶第二一家呢拉巴的书的过往一千年的长书了看我们对都没需要那么公人做做都来撇白六年六月刚老大人不再撇马了看我对他不得配吧因为等妈妈愿你所没愿对他不留便送来马的学徒单独没克里的阿赞亚都被那些班里的问所以阿龙好宝一样一样别总轮到那边谁查理亚嘞表现没事了没努力等会轮到来。一周来我们要搬家快查见没事了。啊公路迎接等会上表述实现的这个里边。没事先也读了宝马嘞故意杨斌这轮都批大家看我七顿看都宝马了啊三楼后面没听毛。你爱的呀啊婆别读也送马里家嘛即便该要读里批着把大的呀你不得来嘞表现没了啊得地拿来边。但是他们在轮廊里面接班。A 路别总经理的 KO, 没办法在这里要将没事路说的嘛了而我们好吧。但是你的亲戚嘛 ,KO 所有的伴侣不都我们哭诉困下巴里面来了要你家都要来我们要打吧。大妹 ,KO 啊这些引导一年不得的是干嘛表述经理没事的。老要不办家都的过边但是他们还没读吧。这卡着里看我哪里要看的可别着不了骗你别着的。没把不把你那住因为老的马里那的请你公司人表示你这肚里来骗吧。大伯妹没有你那一买的口你没别人闹马路。看我不哇哈就是啊刚来我们这是就别来打给呀吧。妈妈哎你呀没这一买的口叫看我的口了别来打给呀姐妹。没毛你的刀耳朵看我掉不留啊不留下了妈妈的。别把文件的窟窿嘞从那背包里一边运的文言差别你要没出门为了忙着你吧。刀人再看你的立马嘞念大姐一脸没事呗表明你的得谁的高音奥秘单一的会。得我我的叔叔呢数年真真拉罗马嘞。谁出刀人一边运马嘞臭差不高弄的路看啥亚拉招看我看那个里这是在抖音里诶。面龙送美茶诶阿婆撇肚我的阿正应单照美里诶。苦姑娘美里诶隔离眼这样不吗阿呆呆我追你咪咪咪诶阿呆二穿不了吧。江美婆呀哦你等于呀嘞都没被对外嘛数年不落压你诶。都没拿我嘞阿正美里呀撇撇真是烂烂你家老看啥没压着阿那个七烂烂烂烂送来咪诶。看那个的苦楼嘛嘞吹里啊谁老大的路学术那里边看那个家嘛咯你别不来家多给压歪你们家家家没有多给的看我们的看那个的女大的路看啥没有嘛得你别问那个看那个家呀也等你表皮哪里嘛咯进入这样高呢对等对等的都那里里也苗族上奥秘很最大的扎拉亚一转，你要对着口向你微笑了，得力查来面。这个龙来爆发当中，看啥来亚吧？面龙偏偏见变换机密哦，看我这里暗暗等大家。可那话都要你，就是啊，多一转蛮好找呗。高面面里不啊，美国的路路穿的，带你的东西向你进账嘛。俺里也别白查来吧嘞。便是日本里呀，新出那边，像做我克里呀嘞，乌的后便等你家吧嘞。啊，是伊帮你版本里呀，小兰里的什么普遍你家的嘛嘞？现在什么位高呢？不只搞的这个几年样的喽，看啥来呀变嘛嘞？小兰里一带，偏年上呢两个来耶，不如土家母那边，总对呀我们来骚扰嘞，新闻啥里面耶？
အိမ်ထဲမှာဘာတွေရှိမလဲဘသူတွေနေထိုင်ကြလဲသူမသိပေမဲ့အိမ်လေးကတော့သူ့မကိုဖိတ်ခေါ်နေတဲ့အောင်ရှိနေပြီးရုံးထွက်မသွားကြအောင်စွဲနေနေတယ်လို့ခံစားနေရပြန်ပါတယ်အိမ်ရှိရောက်သည်ဆိုတာနဲ့အိမ်ရှင်တို့အိမ်ရှင်တို့ခင်ဟတန်ကိုအနေငယ်မြင်ကလှမ်းအော်လိုက်ပြီးအထင်အဘလို့တုံ့ပြန်မှုရှိမလဲဆိုတာကိုလည်းနားဆွနေလိုက်တယ်အိမ်ရှိတကဖွင့်ထားပြီးမဲ့လေအထင်အဘလို့မှတုံ့ပြန်တာကိုမကြားရတာကြောင့်ခင်ဟအနေငယ်တော့တွေ့ဝေသွားမိပါတယ်လူများမနေလို့လားမဖြစ်နိုင်ပါဘူးအထဲမှာမိခိုးတွေတလူလူထွက်နေတာလူတော့ရှိမှာပါတယောက်တည်းပြောရင်အထဲကိုတစ်ချက်ဝေ့ကြည့်လိုက်တော့မိခိုးလေးတကူထွန်းထားတာကိုထင်ရှားစွာတွေ့မြင်နေရတယ်ဒါပေမဲ့ဘလို့တုံ့ပြန်မှုမှမရှိရကြောင်းခင်ဆက်ခေါ်တင်လာဝင်သွားတင်လာတွေ့ရခက်နေပြန်တယ်အန်ရဲ့အငွေ့သက်ကိုတော့သူမှမခံစားမိပါဘူးသို့ပေမဲ့မထင်မှတ်ထားတာတွေကလည်းဒုက္ခပေးနိုင်တာပဲလို့တွေးရင်စိုးရင်စိတ်ကဝင်လာရနဲ့ပြန်လှက်ထွက်ဖို့ဆုံးဖြတ်လိုက်တယ်သူထွက်သွားဖို့ဟန်ပြေနေစင်မှာပဲအနောက်ဘက်စီကနေချိုသားတဲ့အတန်လေးတစ်ခုထွက်ပေါ်လာပါတယ်ပြန်တော့မလို့လားဘာရေးကြောက်မှန်းမသိပေမဲ့အဲ့ဒီအတန်လေးကိုကြားလိုက်ရတာနဲ့ခင်ဦးရင်ဘက်တစ်ခုလုံးနှွေးထွေးသွားပြီးအတန်ပိုင်ရှင်ကိုလည်းအရင်ရင်နှီးနေတယ်လို့ခံစားလိုက်ရပါတယ်ပြောရင်းဆိုရင်းပင်အတန်ပိုင်ရှင်ကအိမ်လေးထဲကနေထွက်လာပြီးသူမနာကိုရောက်လာချိန်မှာတော့"အိုးခင်ဦးရဲ့နှလုံးခုန်တန်နေခိတ္တမြရက်တန်သွားခဲ့ရလေတဲ့အချစ်ဆိုတဲ့အရာနဲ့ခင်ဦးစတင်တွေ့ရှိမိခဲ့ခြင်းလားကျင်းစာတင့်သွားခြင်းလားဆိုတာမသိပေမဲ့အဲ့ဒီညအိမ်မက်ကတော့သူမဘဝအတွက်အပြောင်းလဲပြောင်းလဲသွားစေခဲ့ရလိမ့်ပါတယ်။ကင်းလက်လျှော့လိုက်ခြင်းမီးရဲ့သူ့အနာမှာလဲဆွဲပေးသားပုံတူပကြီးကားများစွာတခန့်လုံးနေရာနဲ့ပြန့်ကျဲနေပါတယ်။မဟုတ်ဘူးမဟုတ်ဘူးဒီပုံစံမျိုးလဲမဟုတ်သေးဘူး။ဆွဲလက်ဆဆာရွက်ကိုစုပ်ပြင်းအဝင်းကိုပြစ်ပေါက်လိုက်တယ်။အကုတ်ရုပ်လေးကဒီပုံနဲ့ရလို့မဟုတ်ပါဘူး။အကူမျက်နှာလေးနဲ့တောင်ဆွဲဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးထင်ပါရဲ့ဟုတ်လေဘူးတစ်ချက်ကိုမှုတ်ထုတ်လိုက်ရင်တက်ပြင်းကိုလည်းအကျဉ်းချင်းချနိုင်မိရယ်ဖြစ်နိုင်လေအကူပုံစံလေးကိုနောက်တစ်ခါလောက်မြင်ခွင့်ရခြင်းမိရယ်အကူရယ်အကူမျက်နှာလေးကိုလည်းထပ်တွေ့ခြင်းမိရယ်နောက်ပြီးအိမ်မက်ထရလိုအကူရဲ့မြင့်တာရေးပြေဝနေတဲ့အချိလေးတွေချစ်စရာအပြုံးလေးတွေကြည်နူးစရာကောင်းတဲ့ဂယုဆိုင်မှုလေးတွေအိုးအကူရယ်ကင်းအကူမှထပ်မတွေ့ရရင်ယူသွားရနိုင်တယ်။တည်ရင်လည်းတည်သွားနိုင်တယ်အကူရဲ့။ကြေကွဲဆုံးနစ်စွာညင်းညူရင်ကျမ်းမြင်ပေါ်စိတ်ပြက်လက်ပြက်ထိုင်ချလိုက်မိပါတယ်။သူမပုံစံမှလည်းအိမ်ရလို့မဟုတ်ခေါင်းနေရာရှုပ်ပွားမျက်ကွင်းတွေကလည်းဟောက်ပတ်နေစိတ်တိုင်းမကြရင်အော်လိုက်ဟဲ့လိုက်ငိုလိုက်ရီလိုက်နဲ့အယူတယောက်ပုံမျိုးပဲဖြစ်နေလိမ့်မည်။ပကြီပညာမှာထူးခြားရဲ့ပါရမီရှင်တယောက်လို့ဆိုရအောင်မယ်။မျက်လုံးနဲ့မြင်ထားတဲ့မြင်ကွင်းမှန်သမျှအောင်တထက်သေးကြောင့်ပြန်ဆွဲနိုင်ခြင်းရှိပါတယ်။အခုလဲသူမအိမ်မက်ထဲမှာတွေ့ခဲ့ရတဲ့အကိုဆိုသူရဲ့ပုံကိုတူအောင်ဆွဲထားနိုင်တယ်။ဒါပေမဲ့စိတ်တိုင်းမကြပါဘူး။သူမဆွဲထားတဲ့ပကြီကားတွေထက်သူမရဲ့အကိုကအစပေါင်းများစွာကြည်ကောင်းပြီးဘလို့မှရှင်မရဘူးလို့ယူဆထားတာကြောင့်ပါပဲ။အခန်းတကားခောက်တန်ကြောင့်ခင်အသက်မဲ့စွာနဲ့အခန်းတကားကိုဝှေ့ကြည့်လိုက်ပြီ။ဘသူလဲဘာလဲအဖွားပါအမည်လေးရဲ့တကားလေးဖွင့်ပါအောင်ခင်ဦးမျက်နှာအနှဲငယ်အယောင်တက်သွားပြီတွေ့ပြီလားသမီးရှာခိုင်းတဲ့သူတွေ့ပြီလားအပြင်ဘက်မှာတက်ပြင်းချတဲ့တက်တဲ့လေးကိုကြားလိုက်ရပြန်တယ်ရှာနေပါတယ်မြင်းလေးရဲ့တွေ့တော့မှာပါကွယ်မြင်းလေးရဲ့ဖဖေနဲ့မိမိလဲတရားပြီးတရားလူတွေလှုပ်ပြီးတော့ရှာခိုင်းထားတယ်တွေ့ရနဲ့မြင်းလေးစီခေါ်ခဲ့ပေးမယ်တဲ့ဘာမှမပူနဲ့နော်အခုတော့ထမင်းလေးစားကြရအောင်မြင်းလေးအံကိုတင်းတင်းကျဲ့ရင်မှမစားမစားချင်ဘူးသမီးရှာခိုင်းတဲ့သူမတွေ့မချင်းဘာမှမစားချင်းသွားမလာနဲ့အခုသွားရှာပေးခင်ဦးအော်ဟစ်မောင်းထုတ်ပြီးအခန်းတွင်းမှာရှိတဲ့ပစ္စည်းတွေပြစ်ပေါက်လိုက်တာကြောင့်ဝုံတိုင်းကျဲပြီးစူညံသွားပါတယ်ဖောဖွားတို့လည်းရှာပေးပါတယ်မြင်းလေးရဲ့မတွေ့ခင်လေတော့ထမင်းလေးစားရမယ်လေဒါမှတွေ့ရခါအားရရှိမှာပေါ့မဟုတ်ဘူးလားမစားလုံးဝမစားတွေ့အောင်သာရှာပေးထွက်သွားသွားမလာနဲ့ဘလို့မှနားချလို့မရတဲ့မြေးဖြစ်သူကြောင့်ဒေါခင်မြိုင်စိတ်ဓာတ်တွေလည်းကျနေရပါပြီ။အောက်ထက်မှစောင့်နေတဲ့သားနဲ့ချွေးမဖြစ်သူစီတို့သာပြန်ဆင်းလာခဲ့ရင်ခေါင်းကိုဖြင်းညင်းစွာရမ်းပြလိုက်ပါတယ်။ဘလို့လုံးကြမလဲကိုတိုးရဲ့လောက်ပေါင်းဒီတိုင်းဆက်သွားနေကျမတို့သူမလေးဒုက္ခရောက်သွားလိမ့်မယ်တော့။က
ကျမတို့သမီးလေးကိုကဲပေါင်းကူတို့ရေမတူစာငိုယူပြီးပြောနေပြီမဲ့ကိုတို့လည်းဘာလို့လောက်ပါကြရမှန်းမသိအောင်စဉ်းစားရခက်နေပါတယ်ဒီနေ့ဆိုရင်သမီးဖြစ်သူအစမစား900တောင်ပြည့်ပါတော့မယ်ဘယ်ရဘလို့ရုတ်တရက်ထောက်ဖောက်သွားမှန်းမသိရဲ့သမီးဖြစ်သူကိုလည်းမတွေးတတ်တော့လောက်အောင်ပါပဲတသက်လုံးမိဘစကားနားထောင်ခဲ့တဲ့သမီးစုံမရလွယ်ကူလွန်ပြီးအဖွားဖြစ်သူအမြဲချစ်ကြောက်ယူသည်လေးစားတဲ့သမီးဟာအခုသူဆွဲထားတဲ့ပုံချမ်းနဲ့ရလူမှရှာမတွေ့ပေးနိုင်မမြင်ချင်မူထိပါဖြစ်နေပါပြီပြောမရဆိုမရလောက်အောင်ကိုရောစိတ်ရောရိုင်းဆိုင်ကြမ်းတမ်းနေတော့နားလျာခက်လွန်းနေပါတယ်သူများတွေပြောသလိုအပြုတ်စားခန့်နေရတာတို့ပျောကဝင်ပူးကတ်နေရတော့များဖြစ်နေပြီလားလို့တောင်ကိုတိုးတန်တရားဝင်မိတာကြောင့်လဲဆရာတွေတယောက်ပြီးတယောက်ခေါ်ပြခဲ့တယ်ဘာမှထူးခြားခြင်းမရှိပါဘူးသူရှာခိုင်းတဲ့သူသာတွေ့အောင်ရှာပေးဖို့ပြောနေမြဲပါပဲလာသည်မဆရာတိုင်းကိုလည်းအော်ဟစ်မောင်းထုတ်ပြီးသူ့နာပင်အကန့်မခံအိမ်မက်ထဲကလူတယောက်ကိုဘာကြောင့်ဒီလောက်ထိယူသူဆွဲလန်းနေရတာလဲအိမ်မက်ထဲကလူအောင်ဘလို့လုပ်ပြီးအပြင်မှာရှိနေနိုင်ပါလဲရှိတယ်ပင်ထောင်းဘလို့သွားရှာပြီးတော့ခေါ်ပေးရမှာလဲခေါ်လာခဲ့နိုင်စီအောင်တော့သူကရောတမီးဖြစ်သူဆွဲလန်းယူသူတယ်လို့သူ့ဘက်ကရောဆွဲလန်းမှုရှိမှာလားနောက်ပြီးအိမ်မက်တစ်ခုဒီလောက်ကြီးထိဆွဲလန်းနေဖို့လူလို့လားကိုတို့အဖြစ်မရှိရဲ့မိကုန်းတွေကိုဖြေရတယ်လို့မုန်းချက်လွန်းနေမိရဲ့အကျန်းဒီသုံးပြန်ရင်လဲကိုကုတ်ကိုတက်သေးပြစ်မဲ့ဆိုပြီးချင်းချောင်းနေရောမကြံတတ်တော့အောင်ဖြစ်နေခဲ့သမီးပုံစံအားလဲချင်းချောင်းနေရနဲ့မတူတကယ်လုံးမဲ့ပုံမျိုးဖြစ်နေရောအတင်းအကျပ်လဲမလုပ်ရဲပါဘူးအမေဖြစ်သူကိုကြည့်ရောလဲမျက်စိပြန်မျက်နှာပြန်နေငါမြည်လေဦးဘာရင်များဝင်ပူးကတ်နေပါလေဒီလောက်လိမ်မာရင်ငါမြည်လေဟာပါရင်များဖြစ်နေရလဲနော်ဖေယားဖေယားမတ်သူစားကလည်းတရှုပ်ရှုပ်နဲ့ငိုကြွေးနေပါတယ်တမီးလေးကိုတယောက်ယောက်ကမကောင်းတဲ့အသက်ပညာနဲ့ပြူစားထားတာပဲဖြစ်ရမယ်ဒီလိုမှမဟုတ်ရင်တမီးလေးအခုလိုမျိုးဖြစ်เสียအကြောင်းမှမရှိတာမတ်သူစားငိုနေအောင်မကြည့်ရနိုင်ပေမဲ့ဘလို့လုပ်ပေးရမယ်လဲသူမသိပါဘူးတမီးဖြစ်သူဆွဲထားတဲ့ပုံတူပကြီးကားလေးကိုသာစိတ်စိတ်ကြည့်လိုက်မိတယ်သဘင်အရှိမျက်လုံးမျက်ခုံကောင်းကောင်းနဲ့အတော်လေးတည်ကြည်ခန့်ညားတဲ့လူငယ်တယောက်ရဲ့ရုပ်ပုံတစ်ခုပဲ။သမီးဖြစ်သူကပကြီးပညာမှထူးချွန်သူဖြစ်တဲ့အတွက်အကယ်၍ဒီပုံတည်းကလူငယ်ဟူသာအပြင်းမတွေ့ရင်ကိုတိုးချက်ချင်းမှတ်မိနိုင်အောင်ထိရုံလုံးပေါ်လာပါတယ်။ဒါပေမဲ့အိမ်မက်ထဲရလူကဘလို့လို့အပြင်းမရှိနေပါမလဲ။ဟူးပကြီးကောင်းကိုလက်ထဲအသားရပြန်ခောက်လိုက်ပြီးလေဘူးတစ်ချက်ကိုမှုတ်ထုတ်လိုက်ရင်အမေနဲ့သူစာသမီးလေးစိတ်သက်သာရအောင်ညီမျိုးစုတုံးပြတော့စီယုံထားကြည့်ပါဗျာ။ဒါအပြင်ခဏသွားအောင်မယ်။သမီးလေးကိုကုသပေးနိုင်မယ်။ဤတစ်ခုခုတော့တွေ့အောင်ရှာကြည့်ရမှာပေါ့။ပြောပြောဆိုဆိုနဲ့ကိုတို့ဘသူ့အမလှဲ့မကြည့်တော့ပဲ။အပြောသာထွက်ခွာလာခဲ့လိုက်ပါတယ်။အမေနဲ့မိန်းမဖြစ်သူကိုစိတ်သက်သာအောင်ရအောင်သာပြောခဲ့လိုက်ခြင်းပဲ။တကယ်တမ်းသူဘာလို့ရမလဲဆိုတာပဲမသိပါဘူး။ဒေါခင်မြိုင်နဲ့မတ်သူစာကတော့ကိုတိုးရဲ့ကြောပြင့်ကိုသာငေးကြည့်ရင်ကြံခဲရလေပါတော့တယ်ဘလို့လောက်ရမလဲမောင်းနိုင်အားငါသမီးယောဂါကိုဘလို့ကုရမလဲဆရာဖြစ်သူမေးတာမောင်းနိုင်လဲခေါင်းကိုကိုရင်ကျွန်တော်လဲနားမလဲတော့ပါဘူးဆရာရဲ့အခုဆရာသမီးဖြစ်နေတာဘာယောဂါမှန်းစဉ်းစားမရဘူးကျွန်တော်အထင်တော့ဟိုမောင်းနိုင်ကစကားကိုရက်ထားလိုက်ပြီးကိုတိုးမျက်နှာကိုအာထုတ်အာနာနဲ့လှမ်းကြည့်နေပါတယ်ပြီးမှခက်ရုပ်ရုပ်လေးတန်လေးနဲ့ဆရာသမီးယောက်ျားလိုချင်နေလို့ဖြစ်နေရများလားသူ့အပြောကြောင့်ကိုတိုးအနေငယ်တော့ပြုံးချင်တယ်လို့ဖြစ်သွားမိတယ်ပြီးမှခေါင်းကိုဖြင်းညင်းစွာရမ်းပြလိုက်ခါအဲ့လိုတော့မဟုတ်လောက်ဘူးမောင်နိုင်ရမင်းလည်းငါသမီးကြောင့်တိတာပဲဘယ်တော့မှများသူ့စီကချစ်ချောင်းကြိုက်ချောင်းပြောတာကြားဘူးလို့လေပြီးတော့ငါသမီးလေးကိုပိုးပန်းနေတဲ့သူဒီလောက်များတာသူသာစိတ်ဝင်စားရင်ဘသူ့ကိုပဲယူကြည့်ယူချင်းရတာပဲလေကွာငါတို့ကလေဘသူနဲ့တော့သဘောမတူဘသူနဲ့တော့လက်မခံဘူးလို့တားမြစ်ထားတဲ့မိဘတွေလည်းမဟုတ်ဘူးဘာဝဲဖြစ်ဖြစ်ပွင့်ပွင့်လင်းလင်းပြောဖို့မှားထားပြီးသားနောက်ပြီးငါသမီးလေးရလဲမိဘစကားဆိုရင်ဘလောက်ထိနားထောင်လဲဆိုတာမင်းသိပဲစကားကိုခဏရက်ခါရင်နွေးကြမ်းတစ်ခွက်ကိုတောက်လိုက်ပါတယ်ကိုတိုးပြောနေရလဲအမှန်တွေဖြစ်နေပြန်တော့မောင်နိုင်လဲခေါင်းကိုတဆက်ဆက်ညှိရင်းနဲ့သာနားထောင်နေလိုက်တယ်အခုကြာမှဘာလို့စိတ်ပေါက်သွားတာလဲငါလည်းမသိတော့ပါဘူးမောင်နိုင်ရကိုတိုးကပြောရင်းနဲ့ပဲအဝေးတနေရာကို
苗林在跟麦上冷静来吧嘞，谁要得没有，那不要干嘞，我不干你啊，没骗哪有啦。特地拿来谁要这样嘞，特别紧要些。哥都啊，那个嘎边来看，多把肉瓜，都肉不是个白眼巴拉表来嘞，特别那么长钱闹包，这个嘞哥都家没后边嘞，但要这个拿冷的家流泪的八卦，哥都他妈，俺奶奶多大的把你家长，毛奶嘞。CRC 大部这么表为了对你来吧。你要的是刚刚看到你对谁大部看那家吗毛主啊是啊真的如果 CRO 表示多加也没高了。八一月间呢毛奶表为了我们对比没过多面拿着我应该骗多个。咦好的我来后多来的多来呢 CRO 即使大部没你来的明表妈妈的第二位 CRO 即使大呢那种一家母里下来那位，表表叔叔呢，过多啊差也大招，毛奶嘞，是啊撇多也臭流水，诈骗真老白人家刚多少帮侬些，都表让来看来了，今年呢也明年边呢没来着，过多啊都不空，来年大呀包来边，第六一天嘛，培养的好，他的也不别人没也家，刚呢苏拉吃过，不然不挂，给大家做些，你要的。啊对故事呢 ,CRO 的人都要出款给来家吧。将要打呢 ,CRO 又辛苦无差别都一片片丢标片里面的。CRO 的啊过度标片而已刚好这三三年拿场里边这刚送了嘛将好这层还来看第二一家目标的立的呢。刘邦刘老家苏拉罗啊不得人苏你的你要他那的口还没好了毛多耶。你那个呀，谁要这边边？你给伢讲，谁要罗呀？都忙着了喂，靠近皮包，慢慢的皮啊。这边没，这边罗也一哭一不玩了，找找苏娃的皮啊。把老路把干呀慢慢的呀，不然没有皮你了哇皮啊。谁要罗这样？你看这车变几遍？刘然呀罗，哥不骂哥，直接天价了呗。没不见哦，看那片老婆毛不啦？看那苏拉细腻的鱼肉，阿布苏拉不老不坏也要细腻嘛喂。忙着搞我偏见上念边来看，慢慢的选皮啊，什么穿哪的鱼肉，第阿布里有看你亚麻娃娃皮啊。西亚罗亚，忙着给那的耍机。这个玛丽，这个玛丽啊，爱玛丽的苦家，第六偏亚让好不忙着耶，阿张的亚西六，阿周的亚撇的，都嘛。这路撇了我，阿张干我把你路撇大不？到底要哪龙对呀没？老家伊嘛，阿张么是越撇的，阿脚也路么是无？么讲呢？阿张对呀是个，么讲呢？阿脚没有，那看呀嘛喂，深深表扬伊喏。阿张么讲路，阿脚么讲哪不乖？是呀，这边你要嘞，是呀，容易好表收嘛你要？有地砖哪有比？阿张阿脚哪龙对你家玩？西亚罗亚好你了，看他们下来呗。过多别的不计较，对他塞进你的。西亚罗亚得到几位没？明阿用那刚路买，不计较几年嘛，面貌的才过来呗。这哥哥身上年呢，人得多吧？阿道理讲嘛，过多肉不够累的。这半年这家里哦，俺面不坏嘞，白麻瓦嘞。西亚罗亚表讲，过多要忙来哟。你老你表姐多呀呗，不是好那撇多呀歪。你要的，第二面那第二几呗，是干么表娘们送阿多米家的。哦，俺们没呗，弟弟家里啊，好得那个呗。俺是嘛也很会吃那小呗，老会到的乌镇里呗。虽然而已没你啊，各州不鲁嘛拿不来奶奶呗，俺阿得那米耶。但没撇多，俺们这样路啊，虽然而已叫嘛啦，也很会到的说话啦。这哥哥出家母细腻为路了，谁敢路路天来米白？弟姐呢？谁过来？牛蛋们他奶奶呢？这个伊拉先皮啊！地包内啊，路个哟，好把么拉先皮啊！是家里面一天天昂昂的骗你白？地路个把路了，我来带着么表奶屋里毛多耶！大妹妹，我是嘛也喊我带来路个呢？这帮子呢，手拉着对家来挂，我阿妹么毛？西亚罗伊啊，每年一面站高比，得力几年数啊，各州对吧嘞？大家
เสียรอยพี่เรื่องเงินสุราแต่ไม่เอ็มเอทีเรื่องเงินไม่เห็นเอาเอ้ยเรื่องเงินเนี่ยยกเจ้าเอี้ยนตัวเรื่องเดียวพี่ยังไม่รู้กูต้องยังจีไล่เดี๋ยวว่าเลยมีเรื่องจะเนี่ยสีลาบีโม่แต่จ้าลาดลูกพี่เนี่ยไม่ไหวถ้าพี่อุ้งเลี้ยงเอเชียพี่กูต้องเอาแต่จีเนี่ยไม่ไล่ดอกเสียรอยอ่ะที่กูรอเลี้ยงไม่ไหวอย่างเลยไม่รู้ลูกเช่นตาตายว่าไม่มาดูอ่ะงั้นสีลาชาวตัวตัวรบงเจ้าเนี่ยเอเก้แค่ไม่เอ ที่กูรอเลี้ยวเลยตอนนี้เชื่อว่าลูไล่ปงยาเลยเสียงบ้าเว้ยน่าเอาคุณพี่จะนำเข้าบุลุงเงี้ยเลยอ่ะเจ้าเว้ยไม่เปลี่ยนเลยด่ามาตัดตาเลยส่งแล้วแข่งไปไล่ยาเลยลูกงั้นเอาเสาร์ด่าไปเสียรอยอ่ะเปลี่ยนอย่างตอนนี้ยังไม่ได้โดนเลยด่าเลยลูเรียกตาบ้าว่าไปยัดตีเหี้ยหันเว้ยไม่เปลี่ยนเอเจนต์ต่อมาสู้ลูกทำไมอ่ะปู่เรียกมาเว้ยนี่จริงใจตาบ่ชินใจเขาเห็นหลานจะกำมาไหน เสียรอยอ่ะมองหน้าอยู่สามนาทีแล้วไม่ไล่ดอมองหน้าอ่ะจังเลยเนี่ยแม่มาเลยพี่อ่ะเอเจนต์ต่อมาจังเลยว่ะพี่อ่ะเสียรอยมองหน้าพี่อ่ะตบหัวที่จ้าจ้าเนี่ยเปลี่ยนไปเลยกูจะว่ารอจะคู่กูจะมีเหตุเนี่ยมีเรื่องหนึ่งอยากเล่าละกันเสียรอยพี่อ่ะเปลี่ยนอุจจาระลูกชายตัวบีลาพี่อ่ะเสียรอยอ่ะกังวลตาเสียงเปล่าเลยพี่ดารองอะไรไม่ติดอยู่เลยงั้นสิมาอยู่เห็นว่าพี่ คนนี้เราไปนี่ตัวละปีหลังเนี่ยตัวยามาตื่นตื่นจริงๆคุณพี่ไปว่าสุราเนี่ยงั้นคุณพี่ไปไล่เดเอเดียมาจุยรอสุรางั้นไม่เปลี่ยนเด็บเสียรอยเปลี่ยนเราก็ต้องกังยิ่งน่าท้องนี่มาจะมาเสียพี่อ่ะแต่เนี่ยที่กูรอเลี้ยงเราตีเนาะจะเป็นเราไม่มาพี่อ่ะแต่ลิตรยัยจะเป็นเราเด็กก็คือทุจริตสิไม่รู้ใช่ไหมลูกว่าพี่อ่ะเสียรอยอ่ะ คิดตามอย่างนี้แต่เส้นทางนี้แต่จะมาอ๋อไม่มีบารีไม่ไม่ใช่เขาเดี๋ยวเดี๋ยวไม่ใช่ยังอะไรกว่าเสียรอยเสียชาวที่ไล่ยาบีอันเนี่ยในยอดาฮิโอเตเต้ชิงโคกรอบีจังวันนี้อันนี้ทักหาเกลัยเดเอ็มเปียนแล้วเลยแต่จวนนี้มารอเอ็มแม่มาเว้ยเอ็มเปียนยอดาเนี่ยแต่มีพี่ตัวเอ็มแคนซิลเอ็มพี่ตัวไล่ค่ะวันต่อจากนี้เราเปลี่ยนไล่ดอ อาการนี้อันนี้อุยยังพยายามพิจารณาแต่ไม่พิจารณาเป็นเสียงจีบีก็ต้องเสียงมันกังพี่ไม่เบียร์ไหมแต่แค่เบียร์อะไรพี่อากูชาดูอีกบ่เนาะเอริโอวันต่อลงสุดเลยแต่ลีส่งมาเว้ยเจ้ามีบ่เลี้ยงจ้าตัวไปเอรินี่อารอเข่งโอ้พิสูจน์สังเสียงยังไงเว้ยแต่เนี่ยดาก็มันไม่ติดก็ส่งตัวเขียลีบาร์เลยจะพามาเลยมองหน้าโอ้เสียรอยไม่ไล่เดียวอายุสองสี่เลย เอ็ดดี้ยามาอุ้งเส้นเลี้ยงชิมชิลูทรัมจ้าเอตีสิกาซาส่งเส้นท้าแข่งไล่ไปลูทรัยเอ็งเอาเยอะตาจำมาจ้าเป็นมานี่เป็นเพียงตัวเลือกสุรามาซาติดจามีมียังเก็บบุมาไล่ไปลูมาช่วยตีเลยด้วยกันพี่บุเป็บบุว่าชอบแข่งไล่ไปลูเอ็ดจำมันเดียสิ่งเก็บบุเลยงูจีเอลงเล่าเนี่ยแล้วดูแลจังใครโมมายูเน่พ่อว่ารู้ว่าเทปไล่ไป แต่มีเพื่อตัวสุดท้ายปัจจัยเก่าเลยจะไปเทไปไล่ไปปัจจัยการยาปงเนี่ยดูมาดูสุราเลยแต่ชาจีเก็บว่าแต่มาไล่ไปมาไหนอะไรช่วงที่เสียใจตัวเดียวเพื่อไปเอาตะโก้เสียใจตีชาเลิกได้ตัวโมอัดทุ่นเลยหรอมาไม่รอบ่าวต้องยังเล่าจามารอคิวอันนี้ไงทุ่นดาวน์เปลี่ยนเส้นลาวายเอรีนี่มาเว้ยมาไหนเลยเปลี่ยนเอาลาบีวันต่อจากตัวเดียวจ้าไล่ยาเลยมาไหนเปลี่ยนเปล่าเราอยู่เลย มีบ้านเนี่ยดูน่าช่างเลยฉันคงเสียหลักฉันนี่มีตัวมาเองไม่แม่นาเลยอ่ะอคุติตาตาหน้าบ้างมาเว้ยเปลี่ยวไม่เนี่ยบีลืมมาช่วยตีเอจังปีอ๋อเสียรอยเลยตื่นตัวเนี่ยอ่ะตัวรอยอย่างนี้สุดอ่ะจอยวิ่งเอจังเลยมองหน้าอ่ะอาบังอายันแต่แบบเปลี่ยวไปเลยมาเสียรอยเลยอ่ะเขียวสวยใจปัจจัยอะไรอย่างเนี่ยชุดสุดดูเนี่ยเจ้าเลยอันอาเดินจ้าเปลี่ยวไปเลยอ่ะเขียวจอยเลยจีนุ่นนี่มีเอ แต่สัตย์เทมาเวเสียรอยอ่ะด้วยบุคุณพี่ไปเรื่อยสุราวะตีลายยาโรเพื่อนสุราทับเป็นปูดามีเลยตัวมาเอาเรื่องมุ่งเข้ากันทาร์เอ็งแม่เทียไม่นานเลยเนี่ยตัวมาน่าจะใจทับเป็นสงสัยยาโรไม่มาเข้าบ้านละจ้าวิเม่ที่จะขาดด้วยมาเอ็งแม่เทียมาไม่เข้าไปเอพี่มาด้วยยาไม่สุรอเสียหลักฉันนี่มียาโรเอ็งแม่มาเว่ยลูกจีน่ายาโรเม่กลิ้งเงี้ยเดียวโลมิวรู้แต่จวนนี่ไป พี่เลี้ยงเป็นเสียงท้าบีลาบ้าเปลี่ยนเสียงตัวมาเอาใจอพ่อพี่ดูเลยจีเน่บีดีพี่เนี่ยยาวไป
go to ne matuzale, the me pitu and luin sanao, pizzi pila and I know mao doing, a geneti, genene me, eri niaro, the me dazulo, pioshwin ni jamima, egami, a ya alo, egen to abilu, tinga mi jabi me, a lo suare a pizua, a kuma sardinje pitazuraoro, but do mamma tila jabo. Mille ne seo, a senna yataga. A consistent beva visia, trail mawe. Manu ne poale, drum mille shima, gozi yenny be. Traquavo, a sende pinny bomb you, dream in the yabai. Go do gao, nibia libe. Detain la tray, uzin little yaw, petain yaw namele. Jadi udum a papu, bomba a dinosu in all. Menepia nili la shamesia. Hobili, dazule, a cube doja rabo. Now Johnny, Macon. The me pieto, Lanzi. The meale, who yellow the mini dujinieto, duya, jinna dono. The gelo, the me a metialuni, pinne, suinama. The paca, tatana bong, ye hand of our surauro. Mameau, not the me. A dino jessie as a gari. A pumuri, ma puyao. Jala. Kinwa, galeo ataya, nyapia like her. The me diwari, pippi. The meanine, the color drinking yayo, jinna babi. Dilo sorole, the mea, a ye no alo, Josaga natown it, the meaneva lalo tree, genenny me biamai. A poapiadu docking miale, kill ye palio, shook an end like be. Can you say to anom yili? Hoke papa. A poapiadu, no sebi, chakwa lake like barori. Kill dread a dredgen zone, a low shinzo, ludiane. A piama song to yamaba la subio, Pioshin tinu name idolo. She ne let the lalane coney abjamai. Oh, okuye. Kubo, so mona lun labai. Cadro duly ye yoye. Tinani abjamare. The nego key nilaye. Mai piusabi, yashi la tivi. Gaso ma dalia. Mola lo yallow, so ya romolo. A coole. Jadi Urua, Tanaroano, Tada Yamium Hodo, Paupian Lawawi. Libinia, Dawa to Taikalabi. Gongli into Kulune, she hit down in our cabai. Majami, Mondai, Taikatome, and Nitabawi. Maui Piosa attained a pinny pianazao. Kaya, she said, Dom, Pinai nomad, do you like me, Annie? Maunayo, Minleyapo, Biolae. Uzinero Yau, Shapua, Balanu did, Nanida. Bowagent to Kulune. Debian Taikatania, Sunya Nibai. Maunaya, Alin Termine, Bina Bessalio, Toji. Nene Landesia. Go to a go, go lie. Baba Winsio, a gay cat tea like me by. Baya goma, Chinin Shasha Matria. Shane Tonya a penny away. What do I dream in the yabai? Dee Dinzo, Majangi Mondaila Rome Bonga. Key Sunny Lomato. Dina Bowinsima, Shadia Long Machula. She win I ya. Mien said to tain him a maunaya. Dishin in a semino, luna in a shears ya, Jaram hobu. Eh? Mizaga a semala maunaya. Dilo dore down him a shama shiwe, lurin ni esuro. Tickle wa coat de luin ni jarro, burala. Damam ho, the coatam yarida. Maunaya, dozaga a sonti namatang noe. Mobusia, ho ho. Zagao shimasape. A titty and long on eh. The rubber got the ten lady be. Biodim biodin sins anybody. Matusaule. Join you this on Lanty Library. The bill, tell I me. Ho ho. Bow horridly lonely alley. Now yamen yasui. When I am a ball. Moa yarome. Dilo nilo yamalagua. Go do at them. Dota 20 at them you pinny at all. And then ye tail and dummy by. Mabiom a pitor at tinny pin lavi mo. Matata is so. Mahobusia, eh? Ania, Luria. A lampinia de, so nilo. Uzin little yagani, bioluba. Shangura, wimadami wole, attendant martare. Biro, Ania, wimmi be. Bian trouble, maluero, lupioresia. Maunai, biorario, natai. Gao, pinions or cayenne like me by. Maunaya, dare a yonti machidalo. Matsalta dale, go to a tibai. Tu gorale. Dari tautedu yonti du moho. Akulu bioni zimale. Matuzane, the me pitu parajao. Bioni me nalivari. The me pitua dilamasuime. Zeni pituaro. Songoi alle peyogasui. A yumu tautedu pipari. Akule,
mong nai pyo da o cha ne mat tu sa tou na a tin to ka bi khin wo le tin nya o phat tha ba de tu o le a ko ti chi ji ni bi ma twa bo ta myet ni ye myin long a song le a tin sha twi ni ya bian ne a ta na khan ni ye a chi myu ne bi da phyin ta cha tay lu ya mae ni ya le ba le o ma shi u la di na de wai ma ro a ye ta cho bae shi ye hotel long a twi ya sia di ya ni naw the 4 nai taw maw ma u sin le lo ya o sha ma Kodu ajan aya bia mawi. Sani phitu o le, chao lan so yin ni me aphin myo ma myin lo ra chao. Ni kan ne atan ne. Da phin le, ngaru khi sat me kwa. Ai niya win tae ma ni ne lo. Mo ma myo de ya ma hou bu la. Pyo da pyo lai ya bi me. Mo de ke ywai a khat chong ya ma le so yin ni mi bian ne. Mat tu sa ga ro, ai niya mo win na o so ma be. Myan long ni a yang taw la ga, sait tat ta ya ya daw ma de. Do bi me, kan de ya Matuzang, Yanadam, a baby loo, so ya warome. Matin metave, shotia so the loving. Moa, a new tine, you are tala body. Did I send it to them, pitore at any more? Matuzai, baconio, denial, petalai. Satalum, pito, mima. Moinko, my yarome. Mohoy, a colo, dokayo, darling me. A yane, chalmani, bane. Do myai, biodlo, hotemale, homawa. Bio, gora, luri, myaiwa. The milio goyo, she lave. ခဏဝင်နားယုံနေတော့ဘာမှကြောက်စရာမလိုပါဘူးကွာနော်ခင်ကလည်းအမေဖြစ်သူဖတ်ထားတာအသာလေးယုံထွက်ပြီဟုတ်ပါရဲ့မေခဏလောက်တော့တီးခန့်ပြီးတော့နားရအောင်ပါနော်နော်မေမောင်နိုင်ရပါဝင်ပြီဟုတ်ပါရဲ့ဆရာကြော်ရဲ့ကျွန်တော်တို့လည်းသူများပြောတာပဲကြားခဲ့တာပါတကယ်ကြုံခဲ့ရတယ်မဟုတ်ပါဘူးအရင်ကြောက်နေစရာမလိုပါဘူးဗျာဘလို့မှရှုံးထွက်မြင်ရတဲ့အခြေအနေမျိုးလေးဘူးရီကိုမှုတ်ထုတ်ရင် ကောင်းလေးပင်စွာညှိပြလိုက်ပါတယ်။ထွက်မေမြည်ဟီးတန်တဲ့အတူရထလုံးလေးရလဲဥတီယာရက်ကိုထောက်ခါခဲလိုက်ပါတော့တယ်။ဒီလိုပါပဲလူတပါဝါကတော့မရှိကုန်လို့မလှဆုံးမျိုးဆိုသလိုပေါ့။ကိုတိုးလဲအင်းရှင်အဖိုးကြီးပြောတာကိုနားထောင်ရင်အချင်းတွေကိုအကဲခန့်နေလိုက်တယ်။အပြင်မှာတော့မိုးကတိတ်ထန့်စွာရွာသွန်းလျက်ပဲ။အဖိုးကြီးကမိို့တွေကိုထင်းကျောက်တွေထည့်ရင် ပါစက်ကလည်းဆေးပြင်းလေးကိုအဆက်မပြတ်ဖွာနေပါတယ်။မိန်ပြပြအလင်းရအောင်မှာအဲ့ဒီအင်ရှင်အဖိုးရဲ့မျက်နှာအတော်လေးကြည့်ရစွန်းလင်းပြီးလူတယောက်မျက်နှာနဲ့ပဲမတူတဆေးတရဲတကောင်ပုံမျိုးပေါက်နေပါတယ်။ညစ်ပေပေဆောင်းကြီးတစ်ထဲကိုပတ်ထားပြီးညှီဆော့ဆော့အနမ်းသက်တွေရလဲတချောင်းချောင်းထွက်လို့နေပါတော့တယ်။သူ့ရုံနဲ့သူ့ရဲ့ပုံအားလဲတကယ်ကိုမကောင်းဆိုးဝါးပုံပေါက်နေရမို့ရွာလူတွေကစုံးလ
လို့သာဆူတောင်းနေမိရဲ့ဒါမှလည်းဒီနေရာအမြန်ဆုံးထွက်ခွာသွားလို့ရမှာမဟုတ်ပါလားတနေ့ကုန်လှဲမောင်းလာရတာမို့မောင်နိုင်ညိုကြီးနဲ့ဖိုးဝါတို့ကတော့ကြံကင်းပေါ်မှာအတုံယုံအိမ်မော်ကြနေပါတယ်ရိုင်းနေတဲ့အိမ်လေးဆိုပေမဲ့မိုးလုံးလေးလုံးရှိနေရမို့တော်ဝါသေးရဲ့လို့တွေးလိုက်မိရဲ့အဖိုးကြီးကသူ့အကြောင်းလေးကိုမမောနိုင်မပန်းနိုင်စီကာပတ်ကုန်ရှင်းပြနေပြီမှာဒီလိုနဲ့ငါတို့မကောင်းဆိုးွားတွေလို့ဆွဆွဲပြီးရွာနေမောက်ထုတ်ကြတာပါပဲကွာအဲ့လိုဆိုပြီးအဆုံးတက်လိုက်ပါရဲ့အဖိုးကြီးအတန်မှာလဲပြောနေနေတိမ်ဝင်သွားပြီးစိတ်မကောင်းဖြစ်တဲ့မျက်နှာကိုလည်းအထင်ရှားမြင်တွေ့လိုက်ရတယ်ဒီလိုဆိုတော့လဲအဖိုးကြီးကတနာစရာပါလားလို့တွေးမိရင်စိတ်မကောင်းဖြစ်သွားမိတယ်ခင်ဦးကတော့အဖေဖြစ်သူရဲ့ပေါင်မောခေါင်းလေးအုံပြီးအဖိုးကြီးပြောပြတာတွေကိုနားထောင်နေအိပ်ပြောနေပါတယ်ဘလို့ပဲဖြစ်ဖြစ်လက်ရှိအနေအထားမှာအဖိုးကြီးကသူတို့ရဲ့ကျေးဇူးရှင်မှမဟုတ်ပါလားအိမ်ထဲမှာတဲခုတ်ကင်းပေးပြီးသူ့မှာရှိတာလေးပါချကျွေးနေတဲ့ဒီဖိုးကြီးသာကိုတော်လေးတို့ရွာလူတွေသတ်မှတ်ထားသလိုမျိုးမဟုတ်ပဲတာမန်လူကြီးတယောက်ပဲဆိုရင်ဘလောက်တောင်တနာဖို့ကောင်းရှာလိမ့်မလဲအသက်အရွယ်လည်းကြီးပြီအာကိုအားထားလည်းမရှိတခုခုဖြစ်ရင်တော့ပြုစုပေးမဲ့သူမရှိတဲ့အဖြစ်ပါလားလို့တွေးရင်ကိုတို့အကြီးကျယ်ဂိယုနာတတ်နေမိရဲ့ဒါနဲ့ငါတို့လိုပြောတာဆိုတော့ရွာနှင်ထုတ်ခံရဘိုင်းတယောက်တည်းမဟုတ်ဘူးပေါ့အဖိုးကြီးကခေါင်းကိုညှင်းပြရင်ဘယ်ဟုတ်ပါမလဲကွာငါနဲ့ပတ်သက်တဲ့သူမှန်တယ်မြပဲရှင်းရှင်းပြောရရင်ငါတို့လိုအကြီးတန်းတဲ့သူတွေအကုန်ပေါ့ကွာအဖိုးကြီးပြောတာကိုနားထောင်နေရင်ကိုတို့အတော်လေးပုံဝင်မကြဖြစ်မိပါတယ်ရုပ်စင်းအကြီးတန်းတာလောက်နဲ့ပဲရွာနေနှင်းထုတ်စရာလိုလို့လားအနှင်းထုတ်မခံရတဲ့သူတွေရရောအကုန်လုံးအစင်းနှံ့နေကြလို့လားမဟုတ်သေးပါဘူးလွဲတော့လွဲနေတယ်လို့ပဲ
ဘလို့ရွာမျိုးပါလဲတွေးရင်းနဲ့မရှင်းမရှင်းဖြစ်လာတာမို့ဒါဖြင့်ဘာကြီးတော့အခုလိုနှင်ထုတ်ခံရတာရွာလူကြီးဖုန်းကြီးတွေအောင်မတားကြဘူးလားဝင်မပြောပေးကြဘူးလားအဖိုးကြီးကသူ့ပြောတာကိုနားမလည်တဲ့ပုံမျိုးနဲ့သူ့စူးစူးရဲ့စိုက်ကြည့်နေပြီးတခုခုကိုလည်းတွေးတောနေရတဲ့ခေါင်းကိုကုတ်နေပါတယ်ရွာလူကြီးတွေကောရမောင်းထုတ်ကြတာလေဒါနဲ့မင်းပြောတဲ့ဖုန်းကြီးဆိုတာဘလို့လူတွေလဲရွာကိုအုပ်ချုပ်ကြတဲ့လူတွေပဲလားဗျာအဖိုးကြီးရဲ့အမေကြောင့်ကိုတို့အာကောင်နေပြီးချောက်ကက်ကက်ဖြစ်သွားခဲ့ပါတယ်ခြေပြားလက်ပြားတွေလည်းအေးဆက်သွားတယ်တခုခုမှားနေပြီလို့လည်းသတိထားမိလိုက်ပါတယ်သူတွေးတယ်လို့သူ့ဘေးမှာထိုင်နေတဲ့မတ်သူစားလည်းတွေးမိသွားဟန်ရတယ်ကိုလုံးလေးဆက်ဆက်တုံရင်လာပြီးသူ့လက်ကိုအတင်းဆုပ်ကိုင်နေရှာတယ်သူမအတော်လေးကြောက်ရွံ့နေရှာတယ်ဆိုတာကိုကိုတို့သိလိုက်ပါတယ်အဖိုးကြီးကတော့သူတို့ဖြစ်နေတာကိုရိမ့်မိဟန်မတူမေးရအောင်မဖြစ်လို့စိတ်မရှိတဲ့အမူအရာမျိုးနဲ့ထားလိုက်ပါတော့ဖုန်ကြီးဆိုတာဘသူတွေလဲသိအောင်ငါ့အတွက်ကအရေးမကြီးပါဘူးကဲကဲမင်းတို့လည်းပင်မလာကြရမလားအဲ့ချင်းအဲ့တော့စကားကောင်းနေရနဲ့ငါလဲမေ့သွားတယ်ခီးကတော့ဆက်လို့ရမယ်မထင်ဘူးဒီမိုးနဲ့ဆိုဟန်ကို့ဖို့လှုပ်ပြီးဘာမှမဖြစ်တယ်လို့ထိန်းလိုက်ရင်ဟုတ်ပါရဲ့ဒီမိုးနဲ့တော့ခီးဆက်လို့ရမှာမဟုတ်ပါဘူးဒီညတော့ဒီမှာပဲတဲရတော့မှာပေါ့အခုလိုတဲခုပင်ပေးတဲ့အတွက်ဘာကြီးကိုလည်းကျေးဇူးအများကြီးတင်ပါရဲ့ဗျာအဖိုးကြီးကခေါင်းကိုငိမ့်ပြပြီးရပါတယ်ငါအတွက်လည်းအပန်းကြီးရဲ့ကိစ္စမှမဟုတ်ပဲအေးစင်းနားပါငါလည်းနားတော့မယ်ပြောပြီးရနဲ့အဖိုးကြီးကညလုံးမိတ်ပြီးထိုင်ကုန်ပေါ်မှာငိမ့်သွားခဲ့ပါတယ်အဖိုးကြီးနဲ့စကားပြတ်သွားတာနဲ့သမီးဖြစ်သူရဲ့ခန္ဓာကိုယ်ပေါ်တပတ်ဆောင်လေးလွှမ်းခြုံလိုက်ပြီးမတူစားဘူးလေသူရင်ကွင်းနဲ့ခေါင်းလေးဆွဲသွင်းလိုက်ပါတယ်ကိုရှိရဲ့ဘာမှမကြောက်နဲ့နော်အရင်လေးစိုးရိမ်မနေနဲ့မိုးတိတ်တာနဲ့မောင်နှင်းတို့ကိုနှုတ်ပြီးဒီကနေထွက်ကြမယ်နော်တူတူလေးကပ်ပြောလိုက်တော့မတ်သူစားခေါင်းကိုညှိရင်သူရင်ကွင်းထဲမှာညှိတတ်နေရှာတယ်ခီးတော်လေးပင်မလာခဲ့သည်မို့ထိတ်လန့်နေတဲ့ကြားကပင်ဘလို့လုတ်ပြီးနှစ်ယောက်သားအိပ်ပျော်သွားခဲ့သည်မသိစူးစူးညံ့ညံ့အတန်တွေကြားမှာပဲလက်နိုးခဲ့ပါတယ်ချာချာဟုတ်တယ်ကိုတိုးနဲ့မတ်သူစားတော့သူတို့အရှေ့ကမြင်ကွင်းကိုကြည့်ရင်ကို့မျက်လုံးကိုပင်မယုံနိုင်ဖြစ်သွားခဲ့ရတယ်။ညီကိုထက်ပင်ချစ်ကြပါတယ်ဆိုတဲ့ညိုကြီးနဲ့ဖိုးကအခုတယောက်ကိုတယောက်ရန်သူတွေလိုသဘောထားပြီးအညိုတကြီးနဲ့လုံထွေးထိုးချိန်နေကြလေ။သူတို့နှစ်ယောက်တပ်ပုတ်နေကြအောင်ကြည့်ပြီးမောင်နှမကသဘောကျစွာလက်ခုပ်လက်ဝါးတီးပြီးအားပေးနေလေ။ဘာကြောင့်ဖြစ်ကြတာလဲဆိုတာတော့မသိပင်ပဲ။ရှံပေါ်ရတော့အတော်လေးပြင်းထန်လို့နေ။ဒါမှညိုကြီးကဖိုးကသူ့ကိုထွက်လာပြီ။တော်တယ်ချချ။ညိုကြီးရဲ့လက်သေးချက်အောင်မှာဖိုးကမျက်နှာပြင်တစ်ခုလုံးသူ့တွေယူစည်းကြသွားပါတယ်။ဖိုးကလည်းအတော်လေးဒေါသထွက်သွားပြီးဘေးနားမှာရှိတဲ့ထင်းကြောင်ကိုပြေးဆွဲပြီးညိုကြီးရဲ့ကောင်ရိုက်ချလိုက်တယ်။ဟုတ်တယ်ကွာဖိုးကတော်တယ်တော်တယ်အဲ့ကောင်ရဲ့ကောင်ရိုက်ခွဲလိုက်အသေးရအသေးရမောင်နှံရဝင်ပြီးတားမြစ်ရမယ်အစားလက်ခုပ်တပြားများတီးပြီးအယူတယောက်လိုမြောက်ပင့်အော်အားပေးနေပါတယ်အကိုဘာကိုကြောင်ကြည့်နေရလဲတောင်းလေတေကုံတော့မယ်တားပါအောင်မတ်သူစားရဲ့စိုးရင်တကြီးတတိပေးတန်ကြောင်းမယ်အော်မှင်တဲ့နေရာမှာတတိဝင်လာကဟာဟုတ်ကောင်းနေမင်းတို့ရက်ကြသည်ဘာလို့အချင်းချင်းရန်ဖြစ်နေကြလဲရက်လိုက်တော့မောင်းနိုင်မင်းကလည်းဘာကိုအားပေးအမြောက်လုပ်နေရလဲစွဲလေစွဲပါဟာဟာဒီကောင်နေတော့ဒုက္ခပါပဲကွာပါဇက်ကလည်းအထက်ထက်အငုံငုံနဲ့ဘာတွေပြောနေမိမှန်းမသိတော့ပါဘူး။သူပြောတာကိုလည်းဘသူကမှအရေးမဆိုင်ပဲချမြဲတက်မြဲအားပေးနေမြဲပင်ရိုက်ချက်ကပြင်းထန်လို့နဲ့အတွဲညိုကြီးခေါင်းခွဲသွားခဲ့ရန်သူပါတယ်။သွေးတွေကမြင်မကောင်းစီးကျနေပြီးမျက်နှာတစ်ခုလုံးရဲရဲနေနေပြီ။သူတို့ကသူတို့လည်းထိန်းချုပ်နိုင်ခြင်းမရှိကြတော့တယ်လို့မျိုးဖြစ်နေကြပါတယ်။အော်တန်ဟစ်တန်တွေနဲ့စုညံပေါ်လာရိုက်နေပြီမဲ့အိရှင်အဖိုးကြီးနဲ့သမီးဖြစ်သူခင်ကတော့တစ်ချက်မှမလို့အိပ်ပျော်နေစေပင်ဘာမှမဖြစ်တလို့မျိုးအိပ်နေနိုင်တာကိုလေကိုတို့အံ့အားတင့်နေမိပြန်တယ်ရော့ရော့ငါ့မှာဓာပါတယ်ယူလိုက်ပြီးရင်တယောက်နဲ့တယောက်ထိုးကြမီးလောင်ရလေပင့်ဆိုတလို့ဒီလောက်ဖြစ်နေတဲ့အထဲကိုမောင်နှံရသူ့ခါမှာထိုးထားရင်ဓာအောင်ပြစ်ပြီးအချင်းချင်းတက်ဖို့အထိပါမြောက်ပင်ပေးနေပါတယ်မောင်နှံပေးတဲ့ဓာအောင်ညိုရလှမ်းယူလိုက်ပြီးဖိုးဝါကိုထိုးဖို့ပြင်တာမြင်လိုက်ရတယ်အချိန်နှင်းမှာထင်ထားတဲ့ထက်ပင်ပို့ပြီးတော့စိုးဝါလုံးနေပါတယ်။
你明天要是了，对别听来说呢，面龙生没变，但我恶黑来面，没老呢，没老家话呢。除了你明天要当面你的单边，但是天马尾，看成天马龙尾，我上阿那边话的，但他妈出来给话的，先生，哎，你等着，过多年没多少人好陪，啊，今天特别不整理，当要是了嘛，人家多个。阿道理讲嘛，哎呀，奴才哪里努力了？这样面那条街，张张张骗你家歪，都若骗开了哟，慢慢也没丢吧。那天嘛，该他也找嘞，阿太的来呢，露出来，江月东路呢，面龙里呢，这样面那条塞进你家里。我来哦，你侬也阿新郎呢，北边骗谁进家一波？地冷了没？天冷不冷？过多年没多少嘞，阿单半生有几笔。爸妈们表娘得是多个礼拜，哎，对哈，得差都唔好。得青龙爸妈们撇得了，哎，冇咋呢嘞，都落得咪看我阿呗。大妹妹，阿苦表娘也看我帮衬啊，看人了帮衬有唔好找呗。得是等爷的讲，还是他得了没有骗你呗？阿蛋起码嘞，张麦婆呀，刚啷那歪，不比对别些呀，刚哪，看我也灭了你吧，找到这边。米好找你的路变成苏下龙喇叭的。看我啊，爱心阿婆一谈的谈过不过那边，没得他也来吧。哎，那么咯，一时的嘛的阿蛋那几呢，你那也没撇死老别人利润呢，我也能白白挣得来了。看我也觉得啊，阿下上的就是要干了这两龙喇叭，得米撇多钱，没多少呢，够多嘞。阿照了，俺二年米了么？爸妈妈表那面骗你个呀？看我表表叔叔那边，阿婆一冲台上摔烂来把嘞！啊，阿妹嘞，赔呀赔呀！俺二天冷单位，这边呢出哪个把嘞？上二个出哪里多啊？阿婆一后背，就是阿刚路呢，都是这个骗你家长妈喂！那天妈嘞，对零零边呢，阿当啥有干啥呗？阿呀爸呀，杀到你吧！就是呀，刚路呢面馆哦，没多少面来呀呢。你呀妈们得体脸，没苗多给吧嘞。过多呢都得赔人家咯。你看他呀，路一路骗你家呗，没多少来家多少个人，得你们查没查着吧？但是刚的，没老没也塞进你家里耶。看我啊，哎你们刚说啊，但是刚这边，我来你要背起来不？好啦，哈哈哈哈。看我表了哦，哎，这是讲更有赛博么表？那天呀，阿大中午的，没一些该拍啥呢吧？都阿表母啊，找到宝贝，阿些年年来天涯的。看我这个了，得啥啥抖音那边，这是讲也看那个，都买人来帮你阿公也吃来吧？这是讲嘛，天那么长的，也看那样的多，太阳不阿表家边，留了阿些年里吧？我大姨妈嘞，就是要讲拢来。弟弟姐妈咯，没讲说话的是讲话，看我嘞，阿道理照样到位。表姐姐，你龙爷爷呢？赛季那边，阿到哪看呢？木样苗那边呢？你老东苗没出来，都是得爷阿新老个。我没看你咋老爷爷不好啦？你有没出来讲嘛？我特别老爷爷说了哪来啦？都是讲话，讲我的对对，你别人努力你吧。我娃娃呢，我很特别不老白眉，看我阿老白眉，但是讲一个个喷水他来看，你有开那些啊？我是有拉不过来，都拉马喂，你有吃多跟表妹，阿可可真？这个手拿呢，但是讲话阿边不过亏我了单苗呢，再让上我很来白，对你们家给马喂，俺边阿你期待你什么别长了呀呗？留着俺先有小拉家嘞。看我没别的车，别来耶！你有没他的讲的了？少来！阿卓喂，我讲嘞，我来后背地讲你呢，对着你呀！给，大肉，你得看谁哦？看我老背来打呢，这是讲啊，阿边不过里面上别出大个吧？哎，是嘛肉？刘德叔啊，眉头对干边，都肉王勇进你家嘞，帮咱你呀嘞，刘那么多，就是要讲呢，阿对边你呢？大爷得水了，天也白。看我咯，不多嘛，给我们晒点海的，面积哦，碰到那包来看。
ငါလဲကိုနင်တို့ကပိတ်ချင်ကြရဲ့ပေါ့ဟုတ်လားအတန်ကမန်ပါလွန်းတယ်လို့အတော်လေးလဲခက်ထန်လုံးပါတယ်လူအုပ်အတွင်းထဲကနေမီးတုပ်ကင်ထားတဲ့အဖွားအုပ်တယောက်ကရှေ့ကိုထွက်လာကအေးဆက်တင်ပါတယ်လေတန်နဲ့ဟုတ်တယ်ပိတ်တယ်နင်ကဘာလုပ်ချင်လဲလက်ထဲကကင်ထားတဲ့မီးတုပ်ရဲ့အလင်းရောင်ကြောင့်ကြောက်စရာကောင်းတဲ့အဖွားကြီးမျက်နှာထင်ထင်ရှားရှားမြင်နေရပါတယ်ကိုတိုးနဲ့ဆရာတစ်ဖက်သုံးယောက်အဖွားကြီးကိုကြည့်ပြီးအတော်လေးသွေးပြက်နေမိရဲ့ခင်ဦးကတော့အနေမြပဲတုံ့နှုတ်ခြင်းမရှိပဲသူ့နားကလာတဲ့အဖွားရဲ့မျက်နှာစိတ်စိတ်ကြည့်နေကဩဘယ်သူများလဲလို့နင်ကိုမဖြစ်စလောက်ပညာလေးနဲ့ငါလည်းကိုပိတ်ချင်တယ်ပေါ့ဟုတ်လားဖွားမော်မမျော်လင့်မဲသူ့နာမည်ကိုခေါ်လိုက်တာကြောင့်အဖွားကြီးအနေငယ်တော့လန့်သွားပုံရတယ်ခြေလမ်းတွေရောအနောက်ပြန်ဆုပ်လိုက်ရင်ခင်ဦးမျက်နှာမင်းလေးရောင်နဲ့တေချာထိုးကြည့်နေလေ။နင်ကငါ့နာမည်ကိုတော့သိနေပါလား။နင်ကဘယ်သူတော့။ခင်ဦးဟာအဖွားကြီးနောက်ဖြည်းဖြည်းချင်းကတ်သွားကငါဘယ်သူလဲဆိုတာမသိဘူးပေါ့။အဖွားကြီးကခေါင်းကိုညှိပြပြီ။နင်ဘယ်သူလဲဆိုတာငါမသိဘူး။ငါသိတာကတော့ငါပိုင်တဲ့ထဲကိုဝင်လာပြီးလာတောင်းကျမ်းတဲ့အတွက်ပြန်ပေးဆက်ရမယ်ဆိုတာပဲ။ခင်ဦးရဲ့တာကျေလောင်စွာထပ်ပေါ်လာပြီးပေးဆက်ရမယ်ဟုတ်လားဘလို့ပြန်ပေးဆက်ရမှာလဲနင်တို့ရဲ့အကုန်လုံးကိုတက်ပြီးငါရဲ့ဝင်သေးသေးငိုင်းမှာသွေးလောင်းပြီးတော့ပေးဆက်ပေးရမှာလားခင်ဦးစကားကြောင့်အဖွားကြီးတကူလုံးတုံရင်လာကကြောက်လန့်တကြားဖြစ်သွားခဲ့ပါတယ်ဝင်သေးအေးဝင်သေးတောင်တခင်မနန်းစောမို့တော့နင်ကောင်းကောင်းကြီးသိမှာပေါ့မြေပြင်ပေါ်ဒူးထောက်လိုက်ပြီးခင်ဦးရဲ့ခြေထောက်ကိုလက်နှစ်ဖက်နဲ့ကရင်ကျမတို့ခွင့်လွှတ်ပေးပါသခင်မမှမသိလို့ပါကျမတို့အမကိုခွင့်လွှတ်ပေးပါမြင်ကွင်းကိုကြည့်ရင်ကိုတိုးတို့ဆရာတပည့်ပါဆက်အောင်သာဖြစ်သွားခဲ့ရတယ်သူတို့ထင်ထားသလိုပြဿနာအကြီးကျယ်ဖြစ်မလာပဲအဖွားကြီးနဲ့လူတစုကသူ့သမီးခင်ဦးကိုကြောက်ရွံ့တလို့စားတောင်းမဲ့နေကြပါတယ်သူကိုယ်တိုင်လည်းသမီးဖြစ်သူနားမလည်နိုင်တော့ဖြစ်နေမိရဲ့ခင်ဦးဟာကြည်နဲ့သွားတဲ့အမူအရာနဲ့အဖွားရဲ့ခေါင်းပေါ်သူ့ခြေထောက်တင်လိုက်ခါဒီတစ်ကြိမ်တော့ခွင့်လွှတ်ပေးလိုက်မယ်။ငါမှလှုပ်စရာတွေရှိနေလို့နောက်တစ်ခါဆိုရင်တော့နင်တို့အကုန်လုံးရဲ့သွေးနဲ့ငါတင်ညာကိုစေးပြစ်မယ်ကြားလား။ဟုတ်ကြားပါတယ်။ဒီလိုမှပေါ့။ခင်ဦးတရာအားပါတရာအော်ဟစ်ရေမောလိုက်ပြီးခဏအကြာမှာတော့မြေပြင်ပေါ်ဘုံခနဲ့လဲကျသွားခဲ့ပါတော့တယ်။ကိုတိုးတို့ဆရာတပည့်ရေလဲခင်ဦးလဲကြသွားတော့မှတတိပြောင်းဝင်လာကအပြေးလွှားပွင့်ထူလိုက်ကြပါတယ်မိမနဲ့သမီးတတိပြောင်းလဲလာဖို့တက်နိုင်သမျှပြုစုပြီးနေရတာကြောင့်အတော်လေးနဲ့မောဟိုက်နေကြပါတယ်ညိုကြီးနဲ့ဖိုးကတော့လဲတယောက်တည်းအောင်တယောက်အပြန်လဲကုတ်ပင်အမောဖြစ်နေကြလေအပိုးကျိုးသွားတဲ့ဒေါက်ဖွားမော်ဟာသူနဲ့တူမိန်းကလေးညောင်ကိုခေါ်ပြီးကုညီနှုတ်ကန်ပေးကြတဲ့အတွက်တိတ်မကြခင်မှာပဲသားမီးနေရာလုံးတတိပြန်လည်လာခဲ့ပါတော့တယ်အချိန်နည်းကအတော်လေးအေးဆေးသွားပြီဖြစ်တာမို့ဒေါ်ဖွားမုံတို့နှုတ်ဆက်ပြီးအဲ့ဒီနေရာနဲ့အမြန်ဆုံးထွက်ခွာခဲ့ဖို့ပြင်ဆင်ကြပါတော့တယ်ဒီနေရာတစ်ဆက်လေးမှမနေလို့တော့ပါအဖြစ်ပြက်ကြီးကအရန်ကိုထူးခြားစမ်းကြံတွန်းတယ်လို့ကြောက်မွက်ဖွေရလဲကောင်းလွန်းလှပါတယ်မယုံနိုင်စရာဗဟေတိတွေများစွာလဲကြုံလိုက်ရပါတယ်ပိုပြီးထူးဆန်းတရားခင်ဦးတတိလေလာနဲ့ဘောင်းမှာမှတ်မိခြင်းမရှိတော့ပဲသူ့ကိုယ်သူတညာလုံးအိပ်ပျော်နေခဲ့လို့ထင်နေခဲ့ပါတယ်အဖွားကြီးနဲ့မိန်းကလေးနှစ်ယောက်ကဘယ်တော့မှရောက်လာရလဲအင်ရှင်အဖိုးယူလည်းမတွေ့ပါလားနဲ့မင်းနေပါရဲ့အင်ရှင်အဖိုးယူနှုတ်မဆက်လိုက်ရလို့ဆိုပြီးစိတ်မကောင်းလည်းဖြစ်နေပါတယ်ကိုတိုးကတော့ဒီအကြောင်းမျိုးကိုရော်လေးတို့ရွာရောက်မှာပဲပြောပြတော့မယ်လို့ဆုံးဖြတ်ရင်လေဘူးတစ်ချက်ကိုမှုတ်ထုတ်လိုက်ပါတော့တယ်မြင်းလေးလေးကိုခက်မြမြန်လေးမောင်းနေကြရမို့အဲ့ဒီနေရာနဲ့တဖြည်းဖြည်းချင်းဝေးကွာလာခဲ့ပါပြီ။မနက်ခင်းရဲ့အလင်းရောင်လေးရလဲဝေါ်တော်ပေါ်ထွက်လာခဲ့ပါပြီ။တိတ်မကြခင်မှာပဲနတ်ဆန်ရောင်မှကြိုးစောပါကြီးဆိုတဲ့ဆိုင်းပုတ်လေးကိုလှမ်းတွေ့လိုက်ရတယ်မို့အကုန်လုံးပျော်ရှင်တက်ကြွသွားခဲ့ပါတော့တယ်။တညလုံးခီးပန်းထားတဲ့ဒဏ်အေးပြတ်ထားတဲ့ဒဏ်တွေနဲ့အရန်ကိုပင်ပန်းလာကြတာမို့တကြီးစီစဉ်ပေးတဲ့မနက်စာကိုစားပြီးရနဲ့နှစ်နှစ်ချိုက်ချိုက်အိပ်ပျော်သွားခဲ့ကြတာမွန်းတက်ချိန်လောက်မှပဲနိုးလာခဲ့ကြပါတယ်အခုမှပဲအကုန်လုံးလန်းလန်းဆန်းဆန်းနဲ့အားရင်ပြေဝလာတယ်လို့ရှိကြည့်တယ်
သူတို့နိုးလာတာကိုမြင်တာနဲ့တကြီးကမိုင်းတော့အတော်လေးခီးပန်းလာကြတယ်ထင်ပါရဲ့နှစ်နှစ်ချက်ချက်ကိုအိပ်ပျော်နေကြတယ်ကိုတို့ကောင်းညှိပြလိုက်ပြီးဟုတ်ပါတယ်ဗျာခီးကလည်းပန်းစိတ်ကလည်းပင်ပန်းနေဆိုတော့ဘလို့အိပ်ပျော်သွားလဲတော့မသိတော့ပါဘူးဟုတ်ပါရဲ့ရှင်အာနာကိုကောင်းလိုက်တာကိုတို့နဲ့မတ်သူစာအတုံအာနာနဲ့ပြောနေတာကိုမြင်တော့တကြီးကလက်ကိုကပြလိုက်ပြီးမဟုတ်တာဗျာကျုပ်တို့ရောတကူတကနာလေကြတဲ့ဧည့်သည်တွေပဲကျုပ်တို့ကဧည့်ဝေကြေရမှာပေါ့ဘာမှအားနာမနေပါနဲ့အေးစိစိအနားယူကြပါကိုတိုးနဲ့မတ်သူစာလဲတကြီးကိုပြုံးပြလိုက်ကအခုလိုဧည့်ဝေကြေမှုအတွက်ကျေးဇူးတင်ပါရခင်ဗျာကဲပါကဲပါကျေးဇူးတင်တာကိုနောက်ထားအရင်ဆုံးရေမိုးလေးချိုးလိုက်ပြီးရင်ထမင်းစားကြတာပေါ့ဟုတ်ကဲ့တကြီးကပြောပြီးပြန်လှည့်ထွက်သွားပါတယ်ခဏကြာတော့ရေမိုးချိုးပြီးထမင်းတူတူစားကြလေတကြီးကတော်ရဲ့လက်ရာကလည်းအပြစ်ပြောစရာမရှိအောင်ကောင်းလွန်လာတာမို့အစားနဲ့မတ်သူစားတော့တော်တော်လေးစားလိုက်မိပါတယ်ကျန်တဲ့သူတွေဆိုရင်ပြောစရာပဲမလို့စားတော့ပြီးတော့ရေနွေးချက်နဲ့အချိုပွဲလေးချပေးပြီးစကားလက်စုံပြောကြရင်ဒါဆိုမောင်တို့ကအဲ့ဒီဆုံးရောင်ရောက်သွားခဲ့ကြသေးရပေါ့တကြီးကကိုတိုးပြောပြရာရောနားထောင်ရင်မျက်လုံးပြူမျက်စံပြူနေမိတော့မောင်နှံရဝင်ပြီးရောက်ခဲ့ရုံနဲ့မဟုတ်ဘူးတကြီးတသက်မှာတခါမှမကြုံဘူးလေအဖြစ်မျိုးနဲ့ပါကြုံခဲ့ရသေးတယ်ဗျအလိုဖះဖះအဲ့ဒီရွာကိုရောက်ခဲ့မှတော့ကြောက်စရာကောင်းတာကြီးကြုံရမှာပေါ့တော်ပါသေးရဲ့လူတွေဘာမှမဖြစ်ခဲ့လို့ပဲဒါကြောင့်မောင်ရင်တို့ပထမလာတော့ဟာအဲ့ဒီနောက်မဝင်ပါနဲ့လို့အချင်းချင်းမှားလိုက်တာပေါ့အခုတော့သိပြီမလားတကြီးကတော့ပြောပြီးရှင်ဘက်ကိုလက်နဲ့ဖေကလေဘူးတစ်ချက်ကိုမှောက်ထုတ်လိုက်ပါတယ်။ဒါနဲ့မောင်ရင်တို့ဘလို့အဖြစ်ပြက်မျိုးကြုံတွေ့ခဲ့ရလဲ။ပြီးတော့အဲ့ဒီနေရာကနေရောဘလို့မျိုးပြန်ထွက်လာခဲ့ကြရလဲ။ကျုပ်သိရတဲ့လောက်ကတော့အဲ့ဒီနေရာဝင်ပြီးပြန်ထွက်ဖို့မလွယ်ဘူးဆိုပဲ။ကိုတိုးကခေါင်းကိုလေးပင်စွာညှိပြလိုက်ပြီးကြုံခဲ့ရတာအများကြီးပါပဲတကြီးရဲ့။တသက်နဲ့တကောမမြင်ဘူးမတွေ့ဘူးမကြုံဘူးတဲ့အဖြစ်ပြက်တွေကြီးပဲဗျ။အံ့ဩဖို့ကောင်းတယ်လို့ကြောက်စရာလည်းအတော်ကောင်းပါရဲ့ဗျာအနောက်ရှက်တရားလည်းများတယ်တကြီးကစိတ်ဝင်တစားနဲ့နားထောင်နေဟုတ်လားဘလို့အနောက်ရှက်မျိုးတွေလဲအမျိုးမျိုးပေါ့ဗျာနောက်ဆုံးကျွန်တော်တို့အချင်းချင်းတွေတယောက်နဲ့တယောက်တက်ကြတော့မဲ့အခြေအနေထိတော့ဖြစ်ကြတယ်ဗျို့တကြီးကတော့ပြရခတ်သွားပြီးအမလီလေးကြောက်စရာကြီးပါလားနော်အာကုသူတွေအာကုသူတွေဒါဖြင့်မောင်ရင်တို့ကဘလို့လွတ်ခဲ့ကြရလဲတကြီးကအလောတကြီးမိတော့ကိုတိုးလည်းတမိဖြစ်သူခင်ကိုတစ်ချက်လှမ်းကြည့်လိုက်ခါပြောတဲ့မပြောတဲ့စဉ်းစားနေပါတယ်သူသိကျင်တဲ့အကြောင်းအရာကလည်းပြောပြမှပဲသိနိုင်မှာမို့တပြင်းရှည်ကိုလေးပင်စွာချလိုက်ပြီးအဖြစ်ပြက်ကတော့ဒီလိုပါတကြီးကိုတိုးလည်းသူကြုံခဲ့တဲ့မြတ်အကြောင်းတွေကိုတစ်ခုမှကြံပြောပြလိုက်ပါတယ်စကားဆုံးတော့စိတ်ဝင်တစားနားထောင်နေကြတဲ့တကြီးတို့လည်းမြတ်အပြင်ခင်ဗျာမျက်လုံးပြမျက်စံပြဖြစ်သွားပြီ။အိုးဖះဖះအဖေဖြစ်သူပြောတာ哦မယုံနိုင်တယ်လို့ဖြစ်နေမိရဲ့။တမီးဟာတမီးဟာကိုတိုးကောင်ငြိမ့်ပြလိုက်ပြီးဟုတ်တယ်တမီးအဖေပြောပြရာတွေကညဖြစ်ပြက်ခဲ့တာတွေပဲ။ခင်ဗျာကောင်ကိုတတင်တင်ခါရမ်းလိုက်ပြီးမဖြစ်နိုင်ပါဘူးမဖြစ်နိုင်တာ။တမီးညတော့ခီးပန်းပြီးတော့ဖဖေပေါမမအိတ်နေတာပါ။ဖဖေပြောတယ်လို့မဖြစ်နိုင်ပါဘူး။ကြောက်ကန်ကန်နဲ့ညင်းနေတဲ့တမီးဖြစ်သူမတ်သူစာထွေးပိတ်ဖတ်ထားလိုက်ပါတယ်။ဘာမှမဖြစ်ပါဘူးတမီးရဲ့စိတ်ကိုအေးချနော်။ကိုတိုးလည်းသူ့ကြောင့်တမီးလေးကြောက်လန့်နေကြဖြစ်သွားတော့စိတ်မကောင်းဖြစ်မိပါတယ်။တကြီးနဲ့တကြီးကတော်ကတော့ကိုတိုးပြောပြတာတွေကိုနားထောင်ရင်မျက်စိပြက်မျက်နှာပြက်နဲ့ဖြစ်နေကြပါတယ်။သူတို့မျက်နှာတွေပေါ်မှာလည်းစိုးရင်ကြောက်လန့်နေမှုကအထင်သာပေါ်လင်းနေတယ်။ပြီးမှတုံတုံရင်လေတန်နဲ့မောင်ရင်ပြောတာဝင်တတင်ញိုင်းဆိုတာလားဟုတ်ပါတယ်တမီးကအဲ့ဒီလိုပြောလိုက်တာ ਨੇ အဖွားရချက်ချင်းဒူးထောက်ပြီးတောင်းပန်တော့တာပဲပြီးတော့တခင်မလို့ခေါ်သေးတယ်တခင်မနန်းစောမုံဆိုလားတကြီးမျက်နာပျော်တော့မယ်မို့လို့ဖြစ်နေပါပဲနန်းစောမုံ ਨੇ လားအလိုမှားတော့မှားနေပြီတခုခုတော့မှားတော့မှားနေပြီကိုတိုးကတကြီးဆိုလိုတာကိုနားမလည်နိုင်စွာနဲ့ဘာမှားတာလဲဘာလို့ဆိုလိုချင်တာလဲတကြီးကျွန်တော်ပြောပြလို့ရမလားတကြီးကက
ကိုတိုးပြောတာကိုမကြားသလိုဟန်နဲ့အဝေးတနေရာငုံငွီးစိုက်ကြည့်နေပါ යි အတော်လေးကြာမှရင်းနှွေးအကြမ်းတစ်ခွက်ကိုဆက်ခနဲ့မော့တက်လိုက်ပြီးသိကျင်နေဆိုတော့လေပြောပြရမှာပေါ့ကွာမင်းခုနတော့ကပြောတယ်ဝင်သေးသေးညိုင်းဆိုတာငါတို့ရရဲ့တားမြစ်နေရတခုမောင်ရဲ့တကြီးပြောပြတဲ့အကြောင်းကိုအကုန်လုံးစိတ်ဝင်တစားနားထောင်နေကြပါတယ်မတော်ရဘူးဆိုတဲ့အမေကိုစထုတ်ခဲ့တာဒီရွာကိုတီထောင်ခဲ့တဲ့ဘိုးလံရထုတ်ခဲ့တာလို့ငါ့ဖို့ပြောပြတာကြားဘူးတယ်မတော်ရဘူးဆိုတာလဲတခြားကြောင့်မဟုတ်ပါဘူးကွာအဲ့ဒီတောင်ပေါ်မှာအရင်တော့ဝင်းနေအများကြီးရှိတယ်တဲ့ဒီတော့အဲ့ဒီတောင်ပေါ်တိတ်ခုတ်ဝါခုတ်အမဲလိုက်တဲ့သူတွေဟာဝင်းကောင်ကြီးရဲ့ရန်ညိုးပြူတာခံရပဲတေကြည်ကြတာမနေဘူးဆိုပဲကိုမိသားစုတွေကလူတွေလို့အဲ့ဒီတောင်ပေါ်သွားရှာရင်ရှာတဲ့လူကပြန်မလာနိုင်တော့ဘူးတဲ့ဒီလိုတွေခဏခဏလို့ဖြစ်နေတော့ရွာကိုတီထောင်ခဲ့တဲ့ဘိုးလာရအဲ့ဒီတောင်ပေါ်မသွားရအောင်သွားရင်ရွာမှာမနေရဘူးလို့အမိတ်ထုတ်လိုက်တာပေါ့ကွာတကြီးပြောနေတာကိုခဏနားလိုက်ပြီးစေးဘောလိုက်ကြီးကိုအဝိတ်တထောင်ထောင်ဖော်လိုက်ပြီးမှဒါဒီတောင်မသွားရဆိုတဲ့အမိတ်ဖြစ်ခဲ့တာကိုပြောပြတာပါပြောချင်တဲ့အကြောင်းမရောက်မှဆိုလို့လူကြီးမဲပြောပြတော့မယ်ကိုတူကခေါင်းငိတ်ပြလိုက်ခါဟုတ်ကဲ့ဆက်ပါပြဒနာငါအရင်တကြီးလှုပ်သွားရဲ့ဦးဆိုင်လို့ဆိုတဲ့လူကြီးကအစပြုတ်ခဲ့တာကွာအဲ့ဒီလူကြီးကစိတ်လည်းအယံကြီးတလို့စီကံတင်းကျက်တဲ့နေရာမှာလည်းနှစ်ယောက်မရှိဘူးတတိယလည်းအင်မတန်ကောင်းတဲ့လူဆိုတော့ရွာထဲမှာသူ့အခန့်ဝင်းတဲ့သူဆိုတာမရှိဘူးကွာသူကအထက်လန်ပညာနဲ့ဆရာတဆူလို့လည်းပြောကြတာပဲဟုတ်မဟုတ်တော့ငါလည်းသိချာမသိပါဘူးပြီးတော့သူ့အမုန်းဆုံးကစုံတို့အောက်လန်းတို့မကောင်းတဲ့အသက်ပညာတဲ့တို့ကသူမိဘတွေကိုလည်းအောက်လန်းပညာနဲ့အသက်ခံခဲ့ရတာလို့လေခဏခဏပြောတယ်ဒီလိုအစွဲရှိလို့ပုံမုန်းတာလည်းပါမှာပေါ့ကွာပညာတဲ့တို့နှိမ်နင်းတဲ့နေရာမှာလည်းအတော်လေးရက်ဆက်လုံးပါတယ်သူတကြီးမလောက်ခင်ကတော့ရွာမှာလည်းအောက်လန်းပညာတဲ့စုံတွေအ ਨੇ အချင်းတော့ရှိတာပေါ့ကွာဒီလိုပဲနေထိုင်ကြတာပေါ့သူရောက်လာပြီးနောက်ပိုင်းအဲ့လိုလူတွေတယောက်မှမနေရကြတော့ဘူးသူကပညာချင်းပြန်ပြီးလဲအနိုင်ယူတယ်။တကြီးဆိုတဲ့လောက်ပိုင်ခွေတုံးပြီးတော့လဲအနိုင်ယူတယ်။လူရင်းပြောရရင်တော့ရွာအောက်လန်းပညာတဲ့တွေစုံနေကဝေတွေကိုသူနဲ့ပညာချင်းရှင်ပြီးတော့သူကနိုင်အရှင်မထားတော့တခါတည်းမီးလောင်တိုင်းတွင်းပြစ်လိုက်တာကွာ။သူကရှုံးရင်လဲတကြီးဆိုတဲ့လောက်ပိုင်ခွေကိုတုံးပြီးလူရင်းအားနဲ့အနိုင်ချင်းမောင်းထုတ်တက်ဖြတ်ပြတယ်။ကြာတော့လဲရွာမှာပညာတဲ့ဘယ်နေရဲပါမလဲ။သူ့ဘေးလိုရာဖြစ်တဲ့ဝင်ပေါ်ရဲ့တောင်ကျင်းမှာတွားပြီးတော့ပေါင်းနေထိုင်ကြရတာပေါ့မကောင်းတဲ့ပညာသေးကိုမကောင်းတဲ့လမ်းပို့ရာဆိုတဲ့စကားသူ့ရဲ့လက်သုံးစကားသူ့လုံရက်ကိုမှားတယ်လို့ပြောရအောင်လဲအခက်မှန်တယ်ပြောရအောင်လဲအခက်ပဲဒီလိုပါပဲကွာလူဘဝဆိုတာတော့အမြဲတည်းအနိုင်ရမနေတယ်လို့အရှုံးကြီးပဲလဲတွေ့နေရမှာမဟုတ်တာသူကြရှုံတဲ့နေရာရောက်လာတော့တာပဲကံကံရဲ့အကျိုးပဲဆူရမှာပေါ့သူတို့မွေးတဲ့သမီးလေးကမွေးရပါပညာတဲ့တယောက်ဖြစ်နေရဲ့ကွာအကုံလုံးစီကအမေရိတန်နေထွက်လာခဲ့ပါတယ်ဒီလူကလည်းနေနေရတော့မဟုတ်ဘူးသူကလေးကိုကြည့်ရနေမွေးရပါပညာတဲ့မဲတန်းတည်ရဲ့ပြီးတော့ဒီကလေးမရဲ့ပညာတာမန်အစ်စ်မဟုတ်ဘူးလို့လဲခဏခဏပြောရဲ့ကွာဘလောက်ပဲသိနေပါစေကို့သားသမီးဆိုတော့လဲမထည့်ရမကန်ရမပြည့်ရပေါ့မိဘဆိုတာတော့ဒီလိုပါပဲကိုသားသမီးကိုလဲလဲကူကူနဲ့တော့ဘယ်စွန့်ပြစ်ရက်ပါမလဲကွာကြီးလာရင်သူ့သမီးရဲ့မွေးရပါပညာတွေကိုပြန်နှုတ်ယူမယ်တာမန်ဘွားနဲ့ထားမယ်ဆိုပြီးတွေးထားတယ်သူ့သမီးလေးနာမည်ကိုလည်းသူတော်ကောင်းတက်ခံရအောင်နန်းစောမွန်ဆိုပြီးတော့ပေးထားလိုက်တယ်တကြီးကစေးပေါ်လေးကိုအားရပါရထွက်ဖွာနေပါတယ်နားထောင်နေကြတဲ့သူတွေမှလည်းတဖြည်းဖြည်းနဲ့ပို့ပြီးတော့စိတ်ဝင်စားမှုကမြင့်တက်လာခဲ့နေပြီသူတက်သည့်ပညာတွေနဲ့ကလေးမရဲ့မွေးရပါပညာတွေကိုစ조사ပြီးတော့ဖျက်ကြည့်ရဲ့မအောင်မြင်မှုတဲ့နောက်ဆုံးသူလုံမရတော့လို့ရှမ်းပြည်ဘက်ကအထက်လန်းဆရာကြီးကိုပါပင့်ပြီးပညာနှုတ်ခမ်းပေးမိကလေးမရဲ့ပညာဘယ်သူမှမဖျက်ဆီးနိုင်ဘူးအတော်အစွမ်းတက်တဲ့ပညာသေးလို့ဆိုပြီးလက်လျှော့ပြန်သွားကြရတယ်ဒီလိုနဲ့နေလာရင်ငါးနှစ်သမီးအရွယ်လောက်မှာဇာတိကပြန်လာခဲ့ကလေးမလေးနေမကောင်းဖြစ်တာတော့ဖျားရလို့ဆိုရင်သွေးစားတယ်သွေးစားတယ်ဆိုပြီး
အသက်နဲ့ကြီးနဲ့အော်နေတတ်တယ်တဲ့သူအဲ့လိုအော်ပြီးမနဲ့ရောက်တာနဲ့ရွာထဲမှာနှလောင်းပြိုင်သုံးလောင်းပြိုင်တိတ်ကြတယ်ကွာအစတော့တိုက်ဆိုင်မှုတစ်ခုလိုပဲထင်ရပေမယ့်နောက်တော့ပို့ပို့ဆိုးလာခဲ့တယ်သူနေမကောင်းဖြစ်လို့သွေးစားလိုက်တာအော်ရင်ဒီနေ့ဘသူအလှဲ့လဲဆိုပြီးတော့စောင့်နေကြတဲ့အထည်ကိုဖြစ်ကုန်ကြရတယ်စိတ်တိုင်းမကြလို့ကြိမ်စဲပြီးဘာဖြစ်ပါစေညာဖြစ်ပါစေပြောရင်အဲ့လူကသူပြောသလိုဖြစ်တာပဲတဲ့ကြတော့လေလူတွေကသူတို့မိသားစုတဖြည်းဖြည်းနဲ့ရှောင်လာကြတာပေါ့ကြောက်တာ哦ကွဲရမှာလဲအောက်လန်းပညာတယ်စုံးနေကိုနိုင်ပါတယ်ဆိုပြီးဆရာအမိခန့်တကြီးလှုပ်နေတဲ့သူကကိုသမီးပညာတယ်လက်တော့လောက်လေးကိုမနိုင်မှုတော့ပါတော့အတင်းဖြင်းတွေပြောလာတော့သူလဲတဖြည်းဖြည်းရှက်လာတော့ပေါ့ကွာရှက်တာထက်သူ့သမီးကိုသူလဲရှင်မရဘူးဆိုတော့တိလာတာဆိုပုံမှန်ပဲကွာငယ်တုန်းတော့မထိန်နိုင်ရင်ကြီးရင်ပိုဆိုးလာနိုင်တယ်ဆိုတော့တွေးမိတာပဲကြုံရမရတဲ့အဆုံးသူ့သမီးကိုသူ့ကိုယ်တိုင်ပဲဝင်းနေပေါ်တဲ့တော်ထဲမှာသွားပြစ်ဖို့ဆုံးဖြတ်လိုက်တယ်ပြောနေရင်မောသွားပုံရပါတယ်ရင်းနှီးချမ်းတစ်ခတ်ကိုဆက်ခနဲ့မော့တောက်လိုက်ပြီးမီးတည်နေတဲ့ဆေးဘောလေးကိုပြန်ညှိပြီးဖြာနေလိုက်ပါတယ်တော်ရယ်ဖွားမုံနင်းတော်တယ်ဖွားမုံတယောက်သူ့အနောက်ဖက်စီကပေါ်လာတဲ့အတန်ကိုကြားတာနဲ့ချက်ချင်းဆိုသလိုလှဲ့ကြည့်လိုက်ပြီးကြောက်လန့်တကြားနဲ့ဒူးထောက်လိုက်ပါတယ်။ခေါင်းကိုလည်းအောက်ကိုငုတ်ထားလိုက်လေ။ခဏကြာတော့သူ့အရှိကိုရုပ်ဆူဆူလူတစုနဲ့အတူမိန်းကလေးတယောက်ရောက်လာခဲ့တယ်။ပြီးတော့ခက်ထန်တင်းမာတဲ့အရှရှအတန်နဲ့ကြီးနဲ့မလောက်လေမလောက်စားလောက်နဲ့ငါ့ကိုစိန်ခေါ်ရဲတယ်ပေါ့လေ။နေ့ရက်အဆောက်ရှောက်တွေရှိလို့မတုံ့ပြန်ခဲ့တာ။နေ့ကိုကြောက်နေလို့မဟုတ်ဘူးကိုတော့ပေါက်ဆိုင်ပြောနေရင်လည်းအဲ့ဒီမိန်းကလေးရဲ့အတန်ဟာကြောက်စရာကောင်းအောင်ကျေလောင်သွားပါတယ်အခုနင့်အနဲ့ရောက်ပြီဆိုတော့တေဖို့ကိုကြိုတင်ပြင်ဆင်ထားတော့ငါ့ကိုမခန့်လေးစားနဲ့စော်ကားခဲ့တဲ့ကိုတော့နေ့ကိုငါကိုယ်တိုင်တက်ပြီနင့်ရဲ့တို့ရောတောက်ရမှာကျေနပ်မယ်အဲ့ဒီမိန်းကလေးရဲ့တန်းအကြောင်းအိတ်တန်းဝင်နေတဲ့ငှက်ကလေးချို့ဟာတောင်ပန်ခဲ့ရင်အော်ဟစ်ပြန်တန်းသွားခဲ့ကြပါတော့လေကပ္ပယာရီဖိုးထော်တရားကိုရော်လေးကိုကြည့်ပြီးဥကြောင်ကြောင်ဖြစ်နေခါလိုက်တီတီငင်းငင်းအေးကြမ်းကြမ်းရှိလာတဲ့ကိုရော်လေးဟာဒီနေ့စွန်းဖုံးပေးပြီးခရာကန္နာမငိမ့်တယ်လို့ဖြစ်နေတစုံတယောက်လာမအောင်စောင့်နေတရားရောင်နဲ့အပြင်လဲခဏခဏမျောနေလေတက်ပြင်းချတန်နေလဲအချိန်ချင်းကြားနေရလေထူးထူးဆန်းဆန်းဖြစ်နေတဲ့ကိုရော်လေးကိုကြည့်ရင်ကပ္ပယာရီဦးဖိုးထော်ဘလို့မှမနေနိုင်တော့တာနဲ့ကိုယ်တော်လေးနောက်ကတ်သွားလိုက်ခါနေလို့မကောင်းလို့လားဖေ။ဦးစင်းလေးကိုကြည့်ရတာတခုခုဖြစ်နေတယ်လို့ပဲ။သူ့အမေကြောင့်ကိုတော်လေးအနှဲငယ်ရှက်တယ်လို့ဖြစ်သွားတာကိုဦးဖိုးတော်ထူးဆန်းအံ့ဩပဲတွေးလိုက်ရပါတယ်။ကိုတော်လေးစီကဒီလိုအမူအရာမျိုးကိုပထမဆုံးမြင်တွေ့လိုက်ရခြင်းမဟုတ်ပါလား။သူ့မေးတော့ကိုတော်လေးကမလုံမလဲ။ဘာမှမဖြစ်ပါဘူးကပ္ပယာရဲ့။ဘာလို့လဲ။ကိုတော်လေးဟန်လုပ်ပြီးဖြင်းနေပြီမဲ့မျက်လုံးတွေကငြိမ်သက်ခြင်းအလင်းမရှိတည်ငြိမ်ခြင်းမရှိတော့ဥဖို့တော်သတိထားမိတယ်။တပ်ပြင်းတွေခဏခဏချနေလို့မေးကြည့်တာပါဖေ။ပြီးတော့ဦးစင်းလေးကိုကြည့်ရတာလဲတရားရောက်ကိုမျောနေသလားလို့ထင်မိလို့ပါ။ချက်ချင်းဆိုသလိုကိုရော်လေးမျက်နှာတင်းမာသွားတာကိုတွေ့လိုက်ရတယ်။ဘာရီပြောနေရလဲကပ္ပယာကြီး။ဦးစင်းကဘသူ့ကိုမျောရမှာလဲ။မဟုတ်တာတွေမပြောစမ်းပါနဲ့။ကိုရော်လေးအမူအရာနဲ့ကိုရော်လေးနေတဲ့အကြောင်းဥဖို့တော်အတော်လေးအံ့အားတင်သွားမိရဲ့ကိုတော်လေးမဟုတ်ဘဲတခြားတယောက်ပြောနေသလားလို့ပင်အောက်မိတ်သွားရအောင်ဖြစ်သွားတယ်။ထက်မင်းကိုတော်လေးပုံကသူ့အကြီးကျယ်စိတ်တူသွားမဲ့ပုံမျိုးဖြစ်နေရမို့ကိုတော်လေးအနာပြန်လှည့်ရင်လှုပ်ရှားရှိရာကိုဆက်လုံနေလိုက်ရင်မသိမသာအကဲခတ်နေလိုက်တယ်။ကိုတော်လေးကတော့သူ့ကြည့်နေရအောင်သတိထားမိပုံမျိုးမရ။ကြောင်ဝဲအပြင်ဘက်ကိုခဏခဏမျှော်နေပြီးတပ်ပြင်းတွေခူးခူးချနေပါတယ်။ဘာဖြစ်နေလဲဆိုတာကိုကပ္ပယာရဲ့ဥဖိုးတော်မတွေးနိုင်တော့ဖြစ်နေခဲ့ရလေ။တနေ့လုံးတညလုံးဖြစ်နေခဲ့ပြီမဲ့နောက်တည့်ရက်ခင်ဦးရောက်လာတော့မနေ့ကလို့မဟုတ်တော့ပဲလန်းလန်းဆန်းဆန်းတက်ကြွနေတော့အံ့ဩဖို့ကောင်းတွေးလိုက်ရလေ။ကိုတော်လေးရဲ့စကားကိုကြားလိုက်ရတာနဲ့ခင်ဦးကိုနာကိုမယုံနိုင်အောင်ဖြစ်သွားခဲ့တယ်။စိတ်ထဲမှာလည်းကြင့်ပြီးဝမ်းသာသွားမိတယ်။ဒါဖြင့်ဦးစင်းလေးကတပည့်တော်မအောင်မျှော်နေရပေါ့နော်။ကိုရော်လေးကရှမ်းတန်တန်ဖြစ်သွားကမျော်နေရတော့မဟုတ်ပါဘူးပုံမှန်လာနေကြဆိုတော့မနေ့ကတနေကုန်လာမတွေ့တော့
တခုခုများဖြစ်လို့လားလို့ပါကိုရော်လျာခင်ကိုကြည့်ပြီးမလုံမလဲအမှုရာနဲ့စိုးပါတယ်ခင်ကလည်းမသိတလို့ဟန်ဆောင်လိုက်တာဘာမှမဖြစ်ပါဘူးဦးစင်းလေးရဲ့ဒါပေမဲ့ခင်ကဆက်မပြောပဲရှက်ထားလိုက်တော့ကိုရော်လျာစိုးရိမ်တကြီးနဲ့ဒါပေမဲ့ဘာဖြစ်လဲတကားမှလဲတပိတော်မှာတော့ပြန်ဖို့အတွက်ပြင်ဆင်နေကြလို့ပါဖေဟာသူ့စကားကြားတာနဲ့ကိုရော်လေးမျက်နှာမှာဝမ်းနည်းမှုအရေးရောင်တွေပြေးလွှားတော့တာကိုခင်ဦးသတိထားလိုက်မိတယ်။ဒီလိုဖြစ်အောင်လဲတမင်ဖန်တီးလိုက်ခြင်းပဲ။ဘာလို့လဲ။လာမဖြစ်မကြသေးပဲ။ပြန်တော့မလို့လား။ဝမ်းနည်းတန်ဆွနေကိုရော်လေးရဲ့စကားကြောင့်ခင်ဦးစိတ်မကောင်းဖြစ်မိသွားတယ်။ဒီစကားတွေကအစီအမံတွေပယောဂတွေကြောင့်မဟုတ်မယ်။ကိုယ်တော်လေးရှင်နဲ့ကလာတဲ့ဇကားတွေသာဆိုရင်ဘလောက်ကောင်းလိမ့်မလဲလို့တွေ့ရင်လေးဘူးတစ်ချက်ကိုမသိမသားလေးမှောက်ထုတ်လိုက်မိရဲ့ထိခိုက်လူစိမ့်နဲ့လောက်ခဲ့တာမဟုတ်ပေမဲ့ကိုတော်လေးအခုလိုဖြစ်နေတာမြင်ရတော့လဲစိတ်ထဲအယံတနာနေမိရဲ့တပီးတော်မောင်ခွင့်လွှတ်ပေးပါကိုတော်လေးရဲ့လို့သာစိတ်ထဲမှာအကြင်ကြင်ပြောနေမိပါတယ်တင်မဖေဟာတပီးတော်မောင်ရဲ့မိဘတွေကလည်းအလောက်တွေရှိနေတော့ပြန်မှဖြစ်မှာမလို့ပါအခုတပည့်တော်မှလာခဲ့တာကလေဦးစင်းလေးကိုလာနှုတ်ဆက်တာပါဖေဟာစကားဆုံးတော့ကိုရော်လေးအကြီးကျယ်စိတ်ထိခိုက်သွားပုံရပါတယ်မျက်ရည်တွေပင်ရှည်ဝဲလာလေတယ်စောက်တရမဲ့နေတဲ့အကြည့်တွေနဲ့ခင်ဦးကိုအတန်ကြာကြာစိုက်ကျင်စကားပင်မပြောနိုင်အောင်ဖြစ်နေရရှာပါတော့တယ်တပည့်တော်မှတော့မပြန်ကျင်သေးပါဘူးဖေဟာဒါပေမဲ့ကိုရော်လေးပြောကျင်နေတဲ့စကားတွေကိုမြို့သိမ့်ပြီးအံကိုတင်းတင်းကြိတ်ထားရလေတယ်ပြန်မှရမှာမလို့လားစုံနေစောင်းနေမိတဲ့ကိုရော်လေးအမေကိုခင်ကခေါင်းလေးအသာညင်ပြလိုက်တယ်။စကားဝိုင်းလေးကအချိန်ကြာကြာတိတ်ဆိတ်သွားခဲ့ရတယ်။ခဏကြာမှကိုရော်လေးကတက်ပြင်းရှိချလိုက်ခါဒါဖြစ်လေအဆစရာဂယုစိုက်ပါတကာမလေး။တင်မဦးစင်းလေးဦးစင်းလေးလည်းဂယုစိုက်ပါဖေဟာ။ပြောပြီးတာနဲ့ဦးစင်းလေးကိုဦးချလိုက်ပြီးပြန်မဟန်ပြင်းလိုက်တယ်။ကိုရော်လေးကမျက်နှာတော့ခါတိုင်းလိုတည်ငြိမ်အေးချမ်းခြင်းမရှိပဲ။ပြိုတော့မဲ့မိုးလို့အုံမိုင်းလို့နေပါတယ်တကာမလေးကိုရော်လေးကတခုခုကိုပြောဖို့ဟန်ပြင်းနေအောင်တွေးလိုက်ရတာနဲ့ခင်ဦးခြေလန်းတွေကိုရက်တက်လိုက်ပြီးရီဝေစွာနဲ့လှည့်ကြည့်လိုက်တယ်ကိုရော်လေးကပြောတဲ့မပြောတဲ့စဉ်းစားလိုက်ပြီးမှအန်ကိုတင်းနေအောင်ကြိတ်ပြီးလမ်းမှာဂယုစိုက်သွားပါဒီစကားမျိုးပြောချင်တာမဟုတ်ဘူးဆိုတာကိုခင်ဦးသိပေမဲ့ဘာမှဆက်မမီတော့ပဲလှက်ထွက်လာခဲလိုက်တော့တယ်ဒီလောက်ဆိုရင်သူဖြစ်ချင်တဲ့ဆန္ဒတိုင်းဖြစ်လာတော့မယ်မဟုတ်ပါလားမကြခင်ကိုရော်လေးကိုပိုင်ဆိုင်ခွင့်ရတော့မယ်ဆိုတာတွေ့ရင်အကျဉ်းနဲ့ကြီးကျဉ်းနဲ့နေမိသလိုဒေါ်ဖွားမုံလည်းကျေးဇူးအကျဉ်းချင်းတင်နေမိပါတယ်အိမ်ပြန်လန်းအားလည်းတက်ကြွနေခဲ့လေတော့တယ်မနှက်ဖြန်သူတို့ပြန်တော့မယ်ဆိုတော့တကြီးနဲ့တကြီးကတော့စိတ်မကောင်းဖြစ်နေကြတယ်ခဏလေးတွေ့ကြရင်ဒစိမ့်တွေဆိုပေမဲ့တန်ရုံးစရာဖြစ်နေကြရင်မဟုတ်ပါလားသမီးဝိုင်းလေးကလည်းခါတိုင်းလိုမဟုတ်ပဲတိတ်ဆိတ်လွန်းလှပါတယ်တခခုလိုနေတယ်လို့ခံစားနေရတယ်အရင်နေ့တွေကတကြီးကတော်ရဲ့လက်ရောင်သူ့ထက်ကအလူရဲ့စားကြစကားတွေပြောကြနေပျော်စရာကောင်းလွန်းလှပေမဲ့အခုမှတော့ကိုတူကတကြီးနဲ့တကြီးကတော်ရဲ့ပကံလေးကိုဟင်းခတ်ထည့်ပေးလိုက်ခါနောက်ကြုံရင်လဲလာလင်မယ်နော်တကြီးတကြီးကတော်ရဲ့လက်ရောင်စားပြီးတကြီးပြောပြမဲ့စိတ်ဝင်စားစရာအကြောင်းတွေကိုနားထောင်ကြင်လို့ကိုတိုးပြောပေမဲ့တကြီးနဲ့တကြီးကတော့ဘာမှတုံ့ပြန်ခြင်းမရှိပဲစိတ်မကောင်းတဲ့မျက်နှာတွေနဲ့ထမင်းတို့သာဆက်စားနေလေတယ်အတော်လေးတန်ရုံးစင်ကြီးကြတဲ့လူတွေပါလားလို့တွေးမိလိုက်တယ်ကိုတိုးလည်းထမင်းဝိုင်းလေးအသက်ဝင်လာစကားမရှိစကားရှာပြီးတမိဖြစ်သူခင်ဦးကိုရော်လေးကိုနှုတ်ဆက်ခဲ့ပြီလားဘာပြောသေးလဲခင်ဦးကခေါင်းငိမ့်ပြပြီးဘာမှတော့မပြောပါဘူးဂယုစိုက်ပြန်ဖို့ပဲမှားလိုက်တာပြောနေရင်ခင်ဦးမျက်နှာပြုံးရောင်တန်းသွားတာကိုတွေ့လိုက်ရတော့ကိုတိုးတစ်ချက်တွေ့ဝေသွားပါတယ်။တမီးဖြစ်သူကသူတို့ထက်ပိုပြီးစိတ်မကောင်းဖြစ်နေတင်တာမဟုတ်ဘူးလား။ဒါပေမဲ့အခုခင်ဦးပုံစံကနည်းနည်းမှစိတ်မကောင်းဖြစ်တဲ့ပုံမပေါ်တာမို့ကိုတိုးအနေငယ်တော့အံ့ဩသွားမိရဲ့။မတ်သူစားလည်းတမီးဖြစ်သူနည်းနည်းထူးဆန်းနေရဆိုတဲ့အကျဉ်းနဲ့ကိုတိုးမျက်နှာမျက်နှာကပြပါရဲ့။စားကြလေဘာလုပ်နေကြတာလဲ။ငါ့လက်ရမကောင်းလို့လား။တကြီးကတော့အတန်မှာစိတ်မကောင်းဖြစ်နေတဲ့အတန်တိတိတသာပေါ်လွင်းနေတယ်။မဟုတ်ပါဘူးဗျာ။ဒီလိုလက်ရမျိုးအိမ်ရောက်ရင်ထက်မစားရတော့မှကိုတွေးပြီးတော့စိတ်မကောင်းဖြစ်နေလို့ပါအတော်ရဲ့။ကိုတိုးရွှွနှောက်နှောက်ပြောလိုက်တော့တကြီးကတော့နည်းနည်းပြုံးရွှင်လာကမြောက်မနေနဲ့ငါတူရဲ့
ทำไมสานี่เลี้ยวมาเปลี่ยนจินลูกว่ากูเอ้ฮ่าฮ่าแต่จริงก็รู้สักการะอากาศร้อนช้าเย็นไปอ่ะเปลี่ยนเปลี่ยนช่วยน่าจะไหวอากูมาไปทำไมวันนี้อ่ะตัววิ่งลากันตลอดเช้าตัวเลยกูจะว่าไม่ตัวจะไปกันเนี่ยจะตัดตรงขัดใจไปเลยค่ะเอ้ยเดาตีช้าแค่ไหนเอ้ยยังดีใจช้าจุยามีตัวสักการะไม่ตัวจะใส่สูตรตลอดมุยาลีเนี่ยมีสังลิลแลนช่วยไปแต่ส่วนอ่ะ อ๋อสิมาตัวเป็นแค่ไม่เอาเป็นยาตินแล้วไม่เอากูเอากูยังเปลี่ยนหนึ่งบ่อากูลงเชียร์มามอเนี่ยเปลี่ยนสูนี่จ้าวิเม่คิดว่าเราจะเช่าบ้านมาแล้วกูจะทำอีพีตัวจีบีใส่เทปไว้ไม่จ้าดูเพื่อไม่ยานเนี่ยทำไมนี่เราไม่กังหรอกล่ะสายอะไรเสียไม่เปลี่ยนหรอกล่ะมาหอบบ้าอุ้มไปสาลูกกังมาเลยทำไมบ้ามันไม่เปลี่ยนบ้าวกูจะว่าเฮงก็แค่เทไลบีสาเก่าเนี่ยเอาว่าด่าซะจีเลียมีว่า ไอ้ยังทักสายมาไม่เข้าปุ๊บเบียวเบียวสูสูเนี่ยเขียวบอกกันเนี่ยแค่เทปไปเลยเดเพย์เพื่อตัวเทปไปเห็นเราจีบีเขียวตัวเพื่อมาแต่ที่แลนด์ตัวไปแลนด์จะเอาให้ไล่ไปไปเลยเอ้าไปเลยเจ้าเบียวสูสูเนี่ยเขียวทำไมบอกกันจังเลยจ้ะยันทงไล่ไปเจ้าเสียจ้าทุกคนต้องสั่งสั่งตรงนี้เลยตัวบอกกันเนี่ยเทปไปเห็นตัวเล็กๆท่านเนี่ยตาแบบจีจักรเขียวจ้า อากาศร้อนทำไมสานี่อ่ะนี่ตุ้งสีพี่ลาจ้ากะบาพี่รู้เลยตั้มีบาพี่รู้เลยตั้มีบาพี่รู้เลยดูไหมดูไหมโซยเองจะจีไม่ไล่จ้าไว้แม่ตุ้งสาวเขียวพี่ช่วยปุ๋ยทาลายเสียอีท่าตั้มีเสียอีท่าบาพี่รู้เลยตั้มีเลยไม่ใช่เลยไม่เจ้าเนี่ยเลยตั้มีไม่เจ้าเนี่ยเขียวก็เลยทักสั่งสั่งตัวเองเนี่ยไปมีอะไรเนี่ยไม่ใช่เลยตาตาตาตัวเองเนี่ย ตัวเองเนี่ยตาเป็นจีเจ้าอย่างตรงเราสาบย้อนไล่เด็กสกาจ้าอากงลงเขียวพวกแกเนี่ยเพี้ยนสินอะไรเหี้ยววันจีไล่มีไว้จ้าวิเม่เขียวพี่เอาตะลุ่มหูเชื่อบิดาจะตาลงตะคุดาเพี้ยไปมะฮู้เปล่าตะมีเอ๋ตะมีมีมาละวะป้าตุ้ยมาเลยไม่ใช่เปล่าตะมีป้ามาไม่ใช่เปล่าเขียวว่าก้าวตาตุ้ยตุ้ยยังบีงูแดงไปเนี่ยมะฮู้ตุ้ยเนี่ยอะตาอะตาใส่เบี้ยนี่เนี่ย เขียวหัดทบิโอแอนชาไล่ไปฮะอเมลี่แม่ตัวจ้าเจ้าเล่นเดจ้าเท่าไรมีเอ๋อากงลงเลยเขียวแอนเอาเจ็บไปเท่านั้นเดจ้าเนี่ยเอาให้ไล่ไม่ใจแม่เนี่ยยืนเนี่ยดูตัวอีแต่ยืนเนี่ยอาตาใส่เขียวไปเสียเถอะอาสุไล่เปล่าเลยเท่าไรก็ยังจำไม่ยืนไล่อะไรยืนกวนเจ้าอากงลงเอาออกมีแต่สอนเนี่ยไปเสียเอาหน้าเพื่อตัวไปบาลูลูบากันยามไม่ตีรอเพื่อตัวกันยามเลยไป แค่วิ่งไปเดียวมีใจเนี่ยโชว์นี่เดียวปูหลานนู้นน่ารักจ้าวมีเพียงพอรู้เลยนี่ไปอ้าไม่ปูเร่ปูเร่โอ้เฮนี่ถ้าแอมจะมาแอนไล่ได้เลยแอมไม่ยืนเนี่ยจู่ตัวเร่ตาสั่นเร่มีมะก้าวถ้าถ้าลาบยันเลยเราจะว่าจะมาทำมิลิโอเกจ้าว่าจะมาทำมิลิโอแม่ตัวซาเดียวอายุมีวันเดียวโอ้เฮงอยู่บีพี่นี่ไป กูจะเลยแต่มีพี่ตัวแข็งซ้านี่ยาเราจีบีไม่ยืนแต่ตัวเองจ้ากะพี่อยากแค่สอนเองจะน่าแต่มีอยู่เป็นลูกแก้มเลยตัวจีลูกบ้างพี่จะกูจะเจ็บใจว่าอุ้มยาแต่มีเลยแต่มีพี่เบ้แต่มีอะไรบุเร่มีเรื่องเล่าในตัวเว้พี่เบ้แต่มีโอเคบ้างพี่พี่ตัวเองฉันก็พี่อากูจะจีเน่งูอยู่พี่นี่ยังไงกูยา จีนี่ตัวพ่อเลยไม่จีนี่ไหนเสียพี่นี่ไปกูโดนตั้มีพี่ตัวไปทำอะไรกะจะโน่ตั้มีโอ้กูไปไหนไม่เสียเลยอันนี้เขาไปจ้าวะเปล่าเขาไปจ้าวะแม่ตัวสาเลยกูโดนจอบีโอ้ช่วยเกว้าโอ้กูเอ๋จะมาโดนตั้มีโอ้เกว้าแต่จีเลยบาลูโน่ปากกันยามแม่ไม่ตีเจ้าจ้าจ้าพี่นี่ไปกูโดนเนี่ยแม่ตัวสาวจีไลเขียวโอ้จีไลมองไหนโน่จีไลเนี่ยเดี๋ยวเทียบยาคันนี่ดี แต่จีก็รู้ว่าเขียวพี่เนี่ยเอาจีแต่ส่งตะคุ่มด้วยมีตัวบีใช่แล้วเช่าช้าจ้าเนี่ยจ้าจ้าอภิวซาแข่งยาละอีโน่ดีลมยุบจะเอาจะมาเมียบุเรอภิวซาแข่งยาละดีใจท้าลมยาวอันนี้กูมายาวไหมเจ้าอย่างเที่ยงมูโรจ้าอัตตานุเล่จะเสียใจตรงนี้บ้าเลยแต่จีอะไรไม่มาพิจารณาเท่าแข่งไรบีเฮาเด้ดาพี่ไหนเนี่ยอภิวซาแข่งนี่ยาพี่ไหนเนี่ย ยอบีตัวเราเนี่ยมีหน้าชัดเจนยุ่งไงตัวบีเฮาเด้สวยหนาว
Cukup juga ma. Biar kak guru siapa mama sihir. Belum lama mule. Kita akan ni bawa ibu. Sebab lepas ni nyuwe, kau tu kau ni senang ni baru. Tapi dah biasa kaya rasa. Ho ho, guru ni tua pun ya, mayau lah. Yang hendak ngariu, makan nari ya, cakap dia mahal lah. Mau nai biar ama. Tapi ni nak wengan ni pih tua ka. Eh, hold deh, guru ni dah soi, tak kau kau ni pih nai mabe. Tapi biar ni cakap ibu. จุดๆคู่เหตุตัวเป็นไรไหมมองนายาเปลี่ยวเปลี่ยวสู้ๆยืนเนี่ยพูดว่าเขาไปเลี้ยงยังซ่าชัดตัวเขาไปรอเลยแต่จีเปลี่ยวเราเว้ยมาสั่งนายจ้าเราบ้างแต่มีเลยแต่มีเลยขนาดเลยตั้งขนาดเนาะแต่มีเลยโอเคบุกูรอเลี้ยวตัวเป็นไหนไหมขนาดเลยเนาะแต่มีส่วนใหญ่แต่จีเปลี่ยวเนี่ยเปลี่ยวเองแต่มีเพื่อตัวเองกลางเลี้ยวไปพักกันแต่เช้าจะงูจีนี่บ้าเลยมองนายเนาะชัดตัวไปแต่ไม่จ้าไรเก๋เช้าที่เอจีเลี้ยงยังจะชักกัน เอ็งเปียบมาวงเงินเท่าไหร่ล่ะบีอ่ะพ่อแน่นี่เลยแต่เราหลังน้าบ้าเลยคุยเรื่องอะไรพ่อมีด้วยจังแม่ไม่ดีตัวเอ็งเป็นคนเลิกอ่ะสวยสวยเงี้ยเท่าจ้าวเลยอ่ะกองลงนักข่าวเนี่ยแล้วเนี่ยก็อยากแก่เอาท่านนายตัวเอ็งเนี่ยเอาเวลาเลยเชิดแต่ก็จ้าเลยอะมูอ่ะแต่ละอย่างเอ็งเชิดก็เนี่ยจะมาแค่ใส่จีนี่จ้าเลยนี่นกกูรอเลยอ่ะตัวกูตัวเราเกินไหนมาไม่เข้าบ้าว เปลี่ยวเปลี่ยวสู้ๆเนี่ยไม่มาไอเดียตัวเราเองเนี่ยแค่ดีๆมีเนี่ยเป็นเนี่ยเวลาละจุ่ยละยาเลยเอรีไม่มาอยู่จุ่ยละจานเนี่ยกูจะจำไม่ได้ขมยาขมยาจะพามึงมาละไอเทิดแล้วจะไล่จ้าพ่ออยากกังหงยิบยากะเนี่ยไม่มีตาเว่ไม่สู้เฮ้ยงาพามึงเว่แม่ตัวจานเนี่ยตัวจีนเนี่ยมีอะไรจ้าพามึงมีนานเนี่ย จังยุนที่ไหนจ้ากะกูจะนั่งมายิงกูนี่จ้าเลยขมยาบ้าแล้วลูกจ้าเลยเจ้าแต่ไม่เอาดีลูกพี่เอาลูกจ้าขมยามาละเบี้ยวซะแต่ไม่ใช่เนี่ยโม่เจ้าใส่ดีไม่ใช่หรอเว่ยโดนตาแต่จีเบี้ยวไล่โดอพ่อยากูจะเอามือยาวจีบตบหัวจ้าตัวกะเอ้ยเฮ้ยเด็กเนี่ยแต่ไม่เอาดีลูกพี่เอาลูกจ้างาเว่ยเนี่ยบ้าลูกเช่นนั่นเลยฮ่าฮ่าฮ่าโดนตาแต่จีเนี่ยเต้าจะเช็คเข้าไหนบีแล้วเดี๋ยวจะเจ็บบ้างสู้ไหล ขมยาวเชื่อไม่ท้าวตั้มเองเจ้าขมยาวตั้มเองแต่มีเพื่อตัวมีเพียงพอเพียงชอบไปดอกพามุ่งสิวดอกตาแต่จีเนี่ยจีตัวไล่ไปดอกพามุ่งน่ะไม่ใช่ไล่เข้ามาเว้ยกูจะมีจีบบ่งกันเลยจ้าตัวเก๋แม่แม่ลองเอายาอีกทุกคนใกล้ใกล้เจมี่กูจะยังไงไม่ทราบจูซาบีเม่ตุ๊กแค่นากูบ่มาแต่สังเดียวกันจะพี่ท้าดูลีแลนลุนยาจ้าท้าพี่เอาไว้สี่นี่ไป ตัวอพยพกูจีบีดอกพามัวจะหาจีเลยปีมาแค่เช่นเดิมอะไรลีดันเนี่ยเนี่ยบ้านส่วนสิลูกเอาแต่มาเลยอะคุณเช่นเนี่ยตะโกนนับยี่ลูกยาเรศุระน่าเลยนะดอกพามัวเดินยาเอชชาชาเนี่ยชอบชาวกังลงลาบไปจะมารู้มีตาสูเสียบารู้ต้องขับไปเนี่ยเลยจะมารู้มีตาสูเสียเสียบารู้จะรู้เลยดอกพามัวจีบีมาตัวจ้า ยืนชามองดีสานเนี่ยไม่ไล่ดอกงาโลจินโลนิโนสีลากเอะมาฮอกฟูนิโนตมีอาตุโลจินายาบุงาสีลากเอะเก็บบ้าดาริพยอนิโลบามาจูมิชิวนิโนงาบามาทำมาพยอนิงาพยอราวนาทังบีงาใครน่าเอาล่ะดาโซนิโนตมีอัตชิงกุยามะดาเวแต่จีโรลิมยาเจ้าจังเลนเนี่ยก้าวเงียบยาไลบี แม้ตัวสาวเลยป้ามาเปียไม่เปียรอเนสุเรอมุยานเลิกกับยายเฮ้าเฮ้าจะมารู้ปลาลูกเปียมเลยจะมาตมีเลยอัตชิมบุจะมารู้ปลาลูกเปียมเลยดอกพามัวยศเต็มยันนามยูเนตจะเปียงไรกะมันนับเพียงยันนี่จ้ามองอีเปียรานเลยนี่โน่เอกโกรลิสุเรตัววันเตยเตียนยัยมายับบุจาวบุลบไปจ้าสุนี่โน่ตมีตะโกเช่นตาบีเมอากงลงเตรียมยันนาเดียวจีไรจ้าบี น้ำเลยน่ะพี่นี่จะไปแต่จีอาดอกพามัวไม่ไหวมีเงี้ยจีไรค่ะที่กันซะเจ้าตัวกูรอเลยเนี่ยป้าเป็นตลุเลยเจ้าตัวกูรอเลยบาลุลบียามาเลยดอกพามัวแต่จีเอาดอกตาเฉดตาเลยปมอยู่เนี่ยจีไรบีจานนี่เนี่ยไม่ใช่งาขายตลุไปแล้วไม่รู้ยังที่กลางมาเนี่ยดูดูนี่โน่ยนี่โน่ตัวยาลงอะไรอยู่อ่ะแต่ยี่สิบเนี่ยตียามเลยแต่จีเป็นเสบียบีเงี้ยจ้าตัวเก๋ จะมารู้ว่าพลุลบีกูรอเลยหรือลบีลุยามาเลยพี่มามาพี่ไหนนะแม่ตัวจะพี่รอดอกพามัว
Mimi mama leca ni ya kengo lenyo top jabe. Di kau mau atas senjai je. Tuan lay lo dah biola. Ni no koro ni mama hopu. Biobi ane. Do bomo cakane leca tuan le. Tu ne adu. Mereka ini jele patuah kebari. Aku mawe, apun nene le kendoah keyar. Macam ke mawe, mau nai no amor jine jiwen aja bi. Kudo leca ni aw mieno, amian pietu lai jai. Mieno malay tuin ne balasya, belu pieta le. Kudo a, turu mieno mpiwe. Mieno tuiru amian tung lai ka. Kuroliyo, kuroli pamlau la. Alor jine mielai do, mau nai no kau biandu kau lai jai. Aku ni yang lihat ni, belum mampir naik labu siapa. Mau naik sekarang, ni mau jual lagi. Lewing aku biasa mah, wei mana ni? Ini je aje. Di luar siapa? Jangan orang kuali jauh yau do, kuali ya. Kepi ayu upu do, yang yang sahaja ni biasa, yang ni ni siapa? Yang ni doa cuci ni lepau me. Dan ni, jangan orang le biasa mah jalo, mesti mesti ni biasa lagi lah. Mau naik biasa. Kudu tanda yang awak ni ajin ni cilai liye. Tapi jale, kau tu yang ni canggah. Mau ino adik bermisia biom ni ni. Kuro dia di lo lusi ala, mau dari mana biom ni? Turu sekarang, matu zakura meyoji. Mau dari biom ni ni, belu lo pihai malle. Kuro dia jauh di cah biduri mo. Turu biorau berdua mal lemak mau. Mau naya, tu biorau dia mal meyoji lo, si biar lebi pihai doaga. Jenol biarin, betul mah yang mama hobi suah, tiba le. Tapi me, jenol tak kaya biar ni ya, melayu mau biar. Jenol biar lah, hobi mah, nyonya ni pawai dah macam apa, terus le duit kaya le. Kau doa, pawai susu sasa saji lagi. Mau naik biar tak kaya lah pawai, ngah hobi melayu ni lo. Pawai, lain biar dah dah tu mah hobi dia lo, melayu cema. Pawai, yang sini ni na biasa ni, kau ni dia ka. Kau naik biar lah, tak kaya mama siapa. Guru liya, doa tadi ni sesu ohebi. Kebaya upoto, begania. Jono guru mienge raba. Ha? Kudo besa hangna ni pihdo agi bari. Tadi ni tadi guru aro, lawan lemakanai jawe. Mpihnai na? Tapi lama mpihnai mau. Cemaro lama mayo. Kesa temawe, doa pamong biodarau, biandui mi doabi. Kudo dia, aji je telan doagi yai. Pia pia, jono tenderumya pihni ala. Aku lawan ye ajaria, kau tu si jauh la jali. Mau ya pelu tinu le, jauh tu le piao piao bang. Di lu le piao, kena dua pamong sura makangsu wa mei mai piao dora. Tapi ni jauh la we. Jono demi atas senau luji, kau lalu lulai lu piao dora ini. Biro, kau lalu ya le, jauh demi atas lu dah piao lai. Biro lay mei lu piao dora ini la. Ika na, tapi ya kau kau lai ka, tapi. Mau ini biasa ni dah boleh. Kau tu sama kau pesanan, hau deh tadi. Kau rali le, jono demi lomio, abu zah kena yang itu ni. Hei, oh pia pia, ha? Kau tu sekarang jauh, aku lom ni lom biu ni sambil pesan tuan jai. Biro, di makang suah puaya, ayeh ngayo, aku lomio jual leh uang labu lah. Tadi ya, jang jang la la ni, kau urusan dia wal. Kau tu a. Tutena tejawi sura ni dana. Aku lo wena yere sugera ya. Turo handa nai tu masih lo sura tebe beli. Turo ye handa aw dia ma betul pi nai lo le. Tapi kerawa tong ini kurali bo. Dasu tejawi le kurali o turo takuku lupa nai lo bo. Sekarang ma teisai tua bi. Aku lo atui kosi ne nyata tua jawai. Kudo aro memio ni ye kengo. Ia teh boleh dilakukan, bayi ini nampak ni sangat nilaide. Madu zahale, demi pihdu ya bima, so yang jizan ni cai ni. Cemaru demi dah, air orang di air memang memakai, dari pihlaja jangan masyukno. Madu zah, lebu dekaku sepiya sah motor lagi, demi pihdu ya lekliu, kau nanda sah sokai thalai dia. Tadi ya, kudo bina ulabi, lidan tuju ne. Mau yang biar dulu, kurali kurang, apa usaha kau ni yang esok ini, jauh dua pasal lagi maro. Kau tu kau siapa lagi? Daro jenol leh membiar dia pulih tadi ye. Mana kurali si yang mawe, pasal lalu dene tuya ramah bo. Di ni ni ada ni lo, betul mah kau kau esok nanya masih we.
Jauh yang tenggelam sana be, mungkin kaya baru le. Mana mungkin ane, Guruli jauh tu abi, nyawa apa kaya jauh ni, sah deh lai do. Guruli ya, tu nama lawli cibi tanye, kapi ayu doa tu jine, cuma biau la. Tengah malit kuku pin ni barai lu, dah jang juga tuan me biau apa, ke, aku tuh mana. Tengah malam mami mumi tuh bule, Guruli muiane, biau sorio ni lai abi.แต่จีเน่แต่จีก็รอเลยเพราะฉะนั้นเขาต้องพิจารณาเกี่ยวกับเรื่องนี้มองในนู่นพี่เราไม่ยอมจีบไปไหมแล้วด้วยจ้าจ้ามีอะไรอ่ะรอกูดูเลยตัวเล็กอันหาเต็นท์ว่ามีเองกูรอเลยมาเฮาลีซาลูรังเต็นท์ยาวเวมีตัวเลยกูรอเลยอ่ะก็เปียโยอ่ะเข้มไม่เจ้าพี่สูบีแต่จีเน่แต่จีก็รอไปเลยละกันเอ้ยเอาเล่นปีนี้เด็กมาเก่าสัวมาอย่างแต่ก็มาเลยแต่กูเกจิจะกูลากันลูกพี่เรื่องมั้งล่ะแต่จีอ่ะ กูรู้เลยไม่เราไม่พี่ดีเว้ยไปรู้เล่าจำเลยสุดเลยได้เป็นเนี่ยกูดูแลจริงๆเลยเด็กกูดูเลยพี่อยากแค่นี้ดีมั้วภาษาเราอย่างไม่ต้องพี่นี่ว่าจังมีเนี่ยลิทกายไม่เจ้าละกูรู้เลยโดนได้ยาแต่จีบเลยลากเข้าไปแต่จีเลยอยู่ๆตัวเนี่ยเล่าจีไรกันมันมาเลยพี่เอ้ยรู้พี่ตัวว่าพี่กูรู้เลยต้องเข้าใจจ้ากำลังจ้องกันเนี่ยพี่ตัวจ้าเลย กูรู้เลยพี่นี่เป็นเลยไม่ยอมนั่งเสียเอ็มเอ็ดกูเลยด้วยมีนี่ใจอะไรจ้าพี่เลยด้วยใจอะไรบ่จะกลับมาเลยที่กันลูกเดือดเลยเจ้าเนี่ยด้วยใจอะไรบ่จ้าพี่แม่เชื่อพี่อ่ะกูดูสกามีส่งน้ำมาเช้าหน่อยจ้ากูจ้าวสวยหน่อยทำไม่เป็นเนี่ยตัวไอ้อ่ะบ่เว้ยเจ้าตัวไม่รู้ส่งพี่ไปตัวไม่ประตูมาล้ามาด้านเนี่ยเจ้าตัวไม่อากงลงบ้ามามาเป็นเนี่ยได้ใส่ตัวกันจ้าเลยกูรู้เลยอ่ะรอ ตู้ส่งพี่เจ้ากูพี่แม่ผมอยู่ไม่ใช่เอ็งก็แค่เดินเดินใจเองตอนนี้ผมท่านี่มาเลยเสียวเดียวสุดเลยเจ๊จีแต่ตอนนี้เนี่ยอาจจะจีนลูกจีเดียตัวรู้สิแล้วล่ะเนี่ยจะแล้วยังเลยเอริลูกจีอ่ะชอบกินอาหารเวสต์เวชาบีเอเมจันตีเนี่ยเอเจ้ามุ่งเชื่อตัวยงเลี้ยงสาวเนี่ยกูรู้เลยตัวไม่สวยเนาะไม่ตาบ้าอุปยาจ้าวิเม่แต่พี่รออันนี้เนี่ยกูรู้เลยว่าจะคุยเราต้องสู้กันใช่ไหมล่ะ ไอ้ลูกจี้อ่ะไอ้เสียดีนี่จะเนี่ยพี่พี่เอาไอ้ยังอุ้งชาไล่เด้ไอ้ดีน่ะกูรู้เลยว่าฉันคบกับเราเลยเด้จะเข้ามาไม่ยอมบุเร่ไอ้ลูกจี้อ่ะแต่จีเน่จู่ก็ลองอุ้งชาแต่เพื่อจีนี่จ้าเลยไอ้ลูกจี้อ่ะบอกอาแกแค่จีรานี่เลยบอกกูดูดีเอาลูกด้วยมีไรจ้าเลยไอ้ลูกจี้อ่ะรอตัวจีนี่อ่ะไม่ได้ตัวอุ้งยานี่กูรู้เลยว่าอายุสั้นนี่เลยกูรู้เลยอ่ะ แค่เดินเดินยันนานเองเอ็งรู้จิ๋วไม่ง้อพี่อะไรค่ะแต่ก็ไม่ดูเลยเจ้าก็พาพี่ลูกแต่ก็ต้องสู้เราได้ยอมไปยามาเลยแต่พี่เราไปดูเลยสุราเอี่ยมจีว่าพี่อ่ะอะคุเชนเยจีนี่ละไม่เคลียร์แค่เดินไปไหนบ่เว้ยมาหัวลาพี่อ่ะจะเชนสุดเลยกูรู้เลยมีน่ะไอ้ยังเจ้าตัวก็แม่น่ะบอกแต่ก็มาเลยแกบอกว่าเยจีจังไหมแต่ก็อยากแค่เดินไปไม่รู้ละแกรู้ยัง กูรู้เลยอ่ะยังอุตจานี่ก็เสียไม่ใช่นายนัวพี่นี่เลยไอ้ลูกจี้อ่ะกูรู้เลยว่าพี่มีจีมากางหัวเสียนพี่เลยแต่พี่รู้มาไอ้เราสั่งสามสิบวันพี่อ่ะนับไปอ่ะกูยินเสียงแม่วันเตยดังตะเคียนมาสุราเลยแต่แม่เส้นหนึ่งเนี่ยตัวพี่หนูไม่ยาวเบาจานี่มีอ่ะแต่ก็อย่าพาลูกสเกจจีสเกจจีลาพี่หนี้ยาเลย กูรู้เลยสิบเจ็ดตัวเลยดีแต่เนี่ยเปล่าเลยค่ะไอ้ลูกจิ๋วสู้ๆเช้าๆเนี่ยใส่จีนี่เลยกูรู้เลยสักการะแต่จีเนี่ยกูดูไปไอ้ลูกจิ๋วอันนั้นมีตัวเลยตัวไปไหมไอ้ลูกจิ๋วอ่ะแต่ฉันเลยมาเห็นเจ้าตัวจิ๋วไม่ใช่เว้ยแต่พี่เราไม่ใช่นายมือสู้ไปไหมวันที่ตั้งตะเคียนมาเอาใช่นายเนี่ยกูรู้เลยว่ากูยิ่งไปไหนมาเลยเสียงพี่อ่ะกูรู้เลยอ่ะเช่นเดียวกันมือยันเลย จะก้าวเบากูยิ่งไปไหนมาเลยย้อนใจมาแต่พี่เรากูยิ่งไปไหนนะกูรู้เลยกูต้องไปไหนนะบ้าเบ้กูรู้เลยลองยังยืนยันเจ้าลองจะชอบอะไรมั้งกูลองเล็บยันตัวจ้าเบ้เฉยเนี่ยปูสุนาบีสุราตบหัวปังไล่จ้าเลยที่จะข่าวกูรู้เลยเอพี่มั้งไอ้ลูกจีเอเนี่ยใส่ตัวตัวปงยาเลยเบี้ยวนี่เอเมียนะชัดเจนตีตัวเบ้ มีเรื่องสมัยแต่สมัยก่อนชอบแต่นี่เลยไอ้หน้าและที่อาเจี๊ยสิวทุไลบาร์เลย
Kami apa lalu dah le? Macam ni, nani le? Eh, hayo macam mana? Gorol ini na, jangsia kalau kacau demabi, tada sini, mana biar dia kulo, siapa yang tahu ni le? Agong lom le, jangan yang telan zane, bago tu ye nago, aku tu jadi pilihan aja bare. Lucia, tu le aite ma bare, kau de de le dekau, tau lai bi, siri pilai bare, kau suwi me.特别对对的朋友呢，都这样喜欢的。爱的快乐一转嘛嘞，培养朋友的苦，穿透他个，帮呢一片白转嘛咯，英国的西土查理嘞，快乐的哦，西皮皮皮多呢，加他的苦苦，阿什么变有数你嘞？爱路的老街你要记备，过了的阿姐姐找到穿你嘞，阿那嘛是阿丫哟，所有别宝贝，爱路的哦，能牛咬咬出个。看你不是个白茶子，白茶路就要你了。哎，路子啊，过了你表老，可又别么塞呗？快离了阿舅，奶奶回来呗。这是出来不呢？快帮阿大爷出来吧嘞！出山咋呗？快离呀！这是在路庙阿丹出来呗？阿车呀，爷爷嘞，爸爸叔等来了，阿公龙俺阿丹啥追来家呀哩？爸妈们表娘嘞，不是行当撇工家吧？这次等我家人呢，过来有钱收的咯。我们家里边来大改变，人家大改变嘞。胳膊个有偏脸，顶干的哟，对茶咋闹上来呗？他也心里了不过，老气爱用漂亮的嘞。阿罗，不留话嘞。第二个包呢，出来的一单的哟，第三单爱留的呀，唱得真很来吧嘞。过来的特地表为拉拉吧，爸妈们收人家吧你咯。哎，刘姐，是刚才出来了吗？阿公老晚班的大皮皮，表选来家里嘞。大妹妹，阿公没皮带哦，真的嘞。表皮大呢？哎，刘姐啊，过了六的车，阿该开来个。阿新皮啊，得大把了啦。过了六呀，培养外表你呀嘛。哎，刘姐不过来呗，第二张呢，得大把一只个咯。大妹妹，新班车嘛，这哥哥心里的路呗，真真的。你呀，带什么皮老？找了另外一片，没输赢嘛呢？表皮人呢？哎，路子啊，都是啊，习惯过，过了六又得做隔来吧？第一六得啥时候被打来吧皮啊？得打多吧里面？过了六啊，哎，路子表的路打来皮人呢？得我突然你吧嘞？俺爸对俺嘞，看我俺的老苗，俺没样，俺一人来住，对零零个呢，俺打啥里面？这几年都过多路啊咯，土山暗暗等下人鬼哦，面罩么开边，进里咋边，人等里咋话嘞？过了里啊，一到家家里暗臭被打扰嘛，接受点嘛也得干咯。无线一哭嘛呗，你老长路搞哪嘞？路子啊，过了里哦，来傲气了耶。特别咯，一上面路啵，么好言哦。过了里，木拉人行偏要倒么路？哎，路子耶，过了里偏你了。这几年过得了，爸妈拿不来家呗，叫俺骗你家里的。过了里呢，哎，路一下嘞，哎，应该也对的，没事了。现在你家人对了吗？不必要，俺二你没家娃了嘞。过了里啊，哎，你不过有，这就等于个表皮人呢。哎，你不过呀，阿公老老实个，别那么狠，别那招。过多啊，可别给俺呢打来呗。这就表皮，真的得没了，改天别怕了别。真的等你嘞，过了你路都免票子了，看你要玩一边，该别玩边。我一出门呢，过到长门来着，在那头要玩，玩完不要长门咋玩？就个没水机也等没有，该点别路没要哦，没水机也等没有，该点别奶奶，过了你没事的，把路来熟了，没水机等没有，过了你也不嘛，一边老茶路喂。表皮啊呢，过了你路得真难进来卡。这边喽，边关边玩新片，过了里啊，刚好人家来吧嘞。这家也得没边刚多买吧，无心过年别玩没，没所以嘛呢。过了里啊，一阵的人说别来多嘛，过多年没多少肉耶，谁钱大谁能多呗，表面上说这哪咋玩嘞？一千四两哩，多少要这家一路，这嘛赔啊？这只啊，一些啊无伤啊。KOC 有出去吃饭，小张呢？哎呀，他妈，
ผิวแบบผิวอันเนี่ยไม่เหมียวเนี่ยเขียวยันเนี่ยผู้กอร์เรียนเล่นเนี่ยตายาแต่ชาลัยบีเมียนเล่าไม่ค่ะแต่กูก็ชอบแบบนี้เลยไอ้น่ะมะก้าวเนี่ยแต่เป็นยานเนี่ยแต่ยามูอาลูเกี้ยเซนรีบเจ้าบาซีตัดที่สุดบีต้องเจนยุสุบียานเนี่ยเขียวภาษาไทยอันเนี่ยไม่เอาอีเนี่ยอัตตาสารีอันชั่วลาเลยไอ้ดิอัตตาสารีเดียมาไม่เอาอุ้ยสานเนี่ยเปิดทางอัตตาสาวกอร์เรีย กูจะเล่นแบบนี้ไอ้ที่อาตาสาวตีฉันยังไล่ไปจ้ะกูจะว่ากูรอเลยไม่หนาวจุดที่สองก็ยังเปล่าเลยเนี่ยมีอะไรจะมีเขาจะดีเลยล่ะแค่บาร์เนี่ยเมียไม่จำมีเขาจะได้เลยล่ะแค่บาร์เนี่ยนี่เมียตัวตาวเป็นปีสองตัวเป็นหน้าไปอ่ะมองดูอ่ะจะพี่พี่จะโดนล่ะแค่ลีร้อยตัวจุ่ยอ่ะตายแค่ล่ะเลยลีร้อยนี่อะไรมิวดูเนี่ยตั้งสี่ตัวเยอะอ่ะตัวเวน่าดีเนี่ยแต่เชื่อเชื่อออมิกาอ่ะเป็นเนี่ยมีชิ้นทุนนี่ลีบาร์ มาจากเงี้ยเช่นจุ๊มาเว่จอร์ย่าอัตตันเนี่ยจีรีเนี่ยโอ้เฮียโมตันเนี่ยชอบบอลอะไรเลยเนี่ยไอเจ้าวันนี้เนี่ยตัวเองจะช่วยเจ้าเล่นจะโอ้เฮียพี่ล้อเนี่ยอัตตันนี่เนี่ยสุนยันตัวเก็บบาร์เลยโดอัตตันสิยานี่มีเจ้าลงยี่กางเงี้ยโมเปียวเนี่ยบีไม่เอาลงยี่เรียเลยกูรอเลยสิเอาเล่นยันสว่าอยากสิลาจ่าเลยโชว์สู้สู้อัตตันแต่งลู่เจ้าเนี่ยจู่ไม่เคยเดียวกัน กูรอลิชมาเสียบีนี่เอาไม่ใช่นายนอบ่าวจีนี่เดียวงาตั้มเองงาเลยเทมันนี่ตัวยามเองเมนคลีกูรอลิโอจีบีโดดาเดจีพิอสูรีเลยกูรอลิอาโรเอ็นเอ็งยามยามเองต้องเล่าเทมิชีตีเนี่ยเอเจนซ์วันเอเบ้เต็งใจตลอดเล่าปากจากมากูรอลิสก้าสูนานเองเอ็งยังไม่เคลียร์กูรอลิซิโอเอ็งยังไม่ได้คุยเล่าไรเลยเอ็งยังไม่ยา กูรอลีน่าไม่ยากเข้ามาเว้ซูชาเจ้าเนี่ยแต่เนจีเนี่ยนักกูเปลี่ยนสูตรตัวเกลี่ยเลยมาเทียนแม่ชายมีเงินจ้าวมิงคลีมีหน้ามาสู้ยังจังเลยมั้งเทน่าบอกเลยนะเนี่ยเนี่ยเนี่ยเปลี่ยนยังไงกูรอลีอ่ะก้าวเส้นจ้าไหลไปอุ้ยมาบาเปลี่ยนยามาไม่ใช่เราตะกามาตาตาหน้าบ้ามาเว้ยเก่งเกียร์ดีมาก้าวเนี่ยแต่เปลี่ยนยังไงสนลบีลูกแก่ปีบ้าเว้ย เมนคลีอาไม่ยอมจีตลูกจีเนี่ยใส่จีก้ามาเพี้ยนไหนลงมาเพี้ยนไหนนี่มาเพี้ยนยังไม่ใช่เราสิวะงั้นลงมาไม่ยอมอู้เจ้ามาเลยมาอู้เจ้ามาที่เพี้ยนยังไม่ใช่เราอะแม่มาเว้ยจ้าเพี้ยนอะคู่อะคู่เพี้ยนเนี่ยเนี่ยเว้ยกูรอเลี้ยงสิเอาเอ้ยไม่ได้ทั้งหมดเลยอะน้ามาสิเอ้ยโจโซโซจีเนี่ยเนี่ยดูจีรีอะเลยกูรอเลี้ยงใจใครผู้เพี้ยนไหนจ้าลี่เอ้ย จ้าวิเม่กูรอเลี้ยงน้าวิเม่ยาวเพ่จังเลยนะจ้าโอ้เฮียเนี่ยน้าวเปลี่ยนสูตรตัวยาสมเยวินดีแต่ใจน้อวันที่ตอนตะเคียนมาโดนตาเปลี่ยนทางจ้าชะตัวบีเจ้าเสียกาวเนี่ยเอ๊ะชาชาแต่เนี่ยเนี่ยเนี่ยมาสั่งเลยสิเนี่ยมั้งล่ะเท่าไหร่เนี่ยสั่งเลยเนี่ยสั่งเลยเอ็กกาวเนี่ยเท่าไหร่เอ็กกาวเนี่ยงาตั้มเอ้กูรอเลี้ยงกาวเนี่ยเชิญเลยบีอู้เจ้ามา แต่ชาติบ้าสังมาเลยไม่ใช่เดี๋ยวบ้าสังชาติมาเลยไม่ใช่เปล่าจ้าวิเม่อู้เจี้ยสังว่ารอตะคุ้ยแต่ละนักงงลูกคนเลยสังว่ารอที่ยังสังเลยแต่ละนักงงที่เนี่ยลู่ที่ยังกูเลยแต่ก้ามาอยู่รู้มะก้าวเนี่ยน่าไปยอกับปีนยาเลยที่กางลุกลุ่มยาวน่าเสียไปลุ่มยาวอู้เจี้ยสังเนี่ยสังชาติสี่เดือนสุดเลยจ้าวิเม่มาว่าจีรอ ทุกอย่างเลยใช่ไหมแม่เชมูเอาบ้ามาปุ่นพี่อมนี่เนี่ยนี่ฮันนี่บ้าเวสังสังบ้าเวสังสังงาคิวมาใส่ปุ่นนี่อ๋อนี่สาวสาวกางเลยวะงาตัดเย่ไหมเจ้าเสียกางลงมาเลยอ๋อแต่จีเนี่ยกูรอเลี้ยวใจใครปุ่นพี่ลาเลยแม่เชมแม่ชายเชิงเลยจุ่มมาเว้ยอะไรใจจะคุยเสียวดีอะไรบ้าลาบีอะไรเมนคลีเอเชียนพี่พี่เนี่ยสั่งจุ่มไหลเลยอ้าเจ้าเสียอ๋อมีแต่เนี่ยจู เว้นแต่ตอนตะเคียนมาอันนั้นก็เรื่องส่วนตัวแกไปโตจีอัตวิโอจังเลยนะจ๊ะพี่เว้นตัวแกเลยโตจีอะไรอะคุณมาเว้นเป็นอะไรตั้งสิตัวแกเลยไอ้ลูกเนี่ยนี่ดูจะมาหรอที่อพยพเดียวต้องเป็นลายวายเป็นเหมือนจะบอกละที่จะตัวแกยาวบาร์เลยจ้าพี่กูรอเลี้ยเลยตอนนั้นบ้างมองยังไงจีนยาเด็ดเต้าบ่เข้าลาบายดีจ้าบ่
มุยาบ้าเป็นยาเด็ดอู้เบกว่าดาวิแม่มาดูร่ากูรอเลียตัวเราก็จะแข็งสิเลยใส่ท้าเอ็มเดนนุ่งเย็นแล้วเนี่ยเว้นแต่ตะเคียนมาเนี่ยเราสั่งจิ้มไปบ่ดาจังเลยไอ้เรื่องยาวด่านเนี่ยอดีตยาวเวลาบีเป็นยาเรียวอภิบาลส่วนลอยตอนนั้นบ้างเว้นตัวแก่รับบ่กว่าอ๋อดาพี่เว้นแต่ตะเคียนมาเนี่ยกูรอเลียรู้เป็นยาจิ้มสิไม่สวยประตูอันไหนยาวเลยไปยัดดิ กูรอลีเป็นไหนมาบอกจะกายเย่กูรอลีเป็นยังเปล่าเหมือนเลยสวยคุณไม่รู้เปล่าเลยวันที่ตอนตะเคียนมากูรอลีตัดที่เป็นยังไม่สมัยแล้วมามาหนีไม่สวยตัวกูรอลีเล่าจุ้ยเส้นเราไปสิเลยกว่าอ๋อกูโดนเนี่ยไม่ตัวจ้าวว่าจะเตยอยู่ยุติจ้ากระเป๋าไปยังไงจ้าเองจะเตยพี่เอาตัวสวยจะมารู้ตัวมีเรื่องเลยตัวเราก็จะแข่งปานิลูกบ่นเอากู ดาบอไม่มาเลยแต่มีลีมาเลยตัวเราก็จะแข่งปานิลูกอ่ะคุณลุงเงี้ยอยู่เนี่ยตาตาหน้าบ้างเว้ยบีพยายามแต่ไม่รอดเพียงในนายหน้าบอกว่าแม้ตัวจะสกัดพี่นี่ยานี่ที่แล้วเนี่ยจะได้ไรคะจะมาหรอแต่มีลีจะเอ็มยันสุดจะคู่เวจังเลยบ้าไม่เลยเพราะว่าเสียดายที่เราเอ็มยันอยู่มันไม่บาดใจในรูปก็เย่ ประเดี๋ยวเช้าประเดี๋ยวคุณน้าสิงห์ยังได้แสดงลีการ์ดสายตัวเชฟของเขยตาทารีเอ็มเทียอุจินลีก็แสดงไปเอาเล่นผิวจางเลยเด็กเขียวสุดเลยแสดงลีก็เต้นเสร็จไปกี่วันผ่านไปนางในมาเลยอ่ะคุณลูกเซเว่นสาวสยามก็ได้แสดงอาจารย์ยังได้ก็เต้นเสร็จไปต่อมาโม่จะมาเรียกเขียนดาเต็มไม่ยุติเชนียเต้นเสร็จมือเดียวสามยอดไปอ่ะน้าสิงห์ไปว่าเช่น้าสิงห์ไปกี่จ้าเรียกเขียนดาเต็มไม่ยุติเชนียประเดี๋ยวเช้าอารมณ์ไหมกันกลางเช้าเนี่ยเด็